ယနေ့မြတ်ဗုဒ္ဓသာသနာတော်နှင့်2558ခုမြမဂောဇာတက္ကရေ1386ခုနှင့်နတော်လဆန်း5ရက်26ရက်17လပိုင်း2014ခုပုတ္တဟူးနေ့ညမင်္ဂလာရှိသောကောင်းမြတ်သည့်ဉာဏ်ဥယံအခန္ဓမယဝေမကွေးမြို့ကျေးဇူးတော်ရှင်မကွေးဆရာတော်ဘုရားကြီးဦးစီတီထောင်သည့်ကရုဏာရှင်များနာယေကူညီမှုအသိဉာဏ်ဤ12နှစ်ပြည့်အထိမ့်အမှတ်ဆင်ရင်ကျင်းပါသည့်ဓမ္မပူဇာသဘင်အခမ်းအနားဝယ်ယနေ့ညဓမ္မဒါနကုသိုလ်ရှင်ဦးအောင်ဝင်းလက်ထောက်အထွေထွေမန်နေဂျာတော်ခင်မာဝင်းအမှုထားရေမြမဆက်သွယ်ရေးလုပ်ငန်းမိသားစုမှမြတ်ဒါနကောင်းမှုပြု၍ဆင်ရင်ကျင်းပပူဇော်သည့်ဓမ္မတပည့်၌ဟောကြားအပ်သောလောကရန်နှင့်တတိစွမ်းအားတရားတော်ပါတရားပါလိမ့လောကရန်လို့ပြောလိုက်ရင်လူတိုင်းမကြုံရဘူးလားမှန်ပါဗျာအကောင်းလောကရန်လည်းရှိတယ်အဆိုးလောကရန်လည်းရှိတယ်အကောင်းလောကရန်နဲ့ကြုံရင်တော့ပရိသတ်ကြီးလူတွေကမသိတာပါဘူးထီပေါက်တယ်ဆိုလဲတိတ်တိတ်ကလေးကြိတ်နေချဲပေါက်တယ်ဆိုလဲလူသိပါစို့အကောင်းလောကရန်နဲ့ကြုံတော့လူမသိဘူးကိုချစ်သူနဲ့တွေ့ရတယ်ဆိုလဲလူမသိဘူးကိုစုတောင်းလေးပြည့်တယ်ဆိုလဲလူမသိဘူးကိုမှအချမ်းရံနေတပည့်တွေများနေရင်လည်းပဲပရိသတ်ကြီးလူမသိဘူးစေရောကိုယ်ချမ်းသာနေတယ်ဆိုလို့ချင်းသူများသိမှသိဆိုးတာတကယ်တော့ပရိသတ်ကြီးအဲ့ဒီလာဘလိုချင်နိုင်ရတယ်ယတအချမ်းရံနေပေါ်တယ်ပတ္တနာချီးမွမ်းခံရတယ်ဒုက္ခကိုစိတ်နှစ်ပါးချမ်းသာတယ်အဲ့ဓာ၄ကိုအလိုရမဲ့လောဘဆိုရက်တဏှာဖြင့်ရစ်ပတ်နှောင်ဖွဲ့မိရင်လည်းပဲအဲ့ဓာပရိသတ်ကြီးလောကရန်ခံရတာပါပဲဗျာမှန်ရဲ့လားဗျာမှန်ပါဗျာကဲအဆိုးလောကရန်ပဲကြတော့အလုံးသီးတာတယ်စိတ်တွေကိုယ်တွေဆင်းရဲတယ်လိုချင်တိုင်းမရဘူးတခါတရံအချမ်းရံတွေမရှိဘူးဘာတွေပဲလှုပ်လှုပ်ကဲ့ရဲ့ခံရတယ်ဆိုလို့ရှိရင်ငါမှာလောကရန်ခံလိုက်ရလေခြင်းဆိုပြီးညည်းကြတယ်မှန်ရဲ့လားမှန်ပါဗျာအဲ့ဒီကြတော့ဘာဖြစ်လဲဒေါသတောကတွေဖြစ်တယ်ဗောတရားဓမ္မဆိုတာပရိသတ်ကြီးနိဗ္ဗာန်သွားတဲ့လမ်းကြောင်းဟာဘာနဲ့မှညှိလို့မရဘူးလောဘနဲ့ညှိနေရင်လည်းရှေ့တိုးလို့မရဘူးဒေါသတောကနဲ့ညှိနေရင်လည်းရှေ့တိုးလို့မရဘူးအဲ့တော့မင်းစီမပရိပဒာအလဲလန်းတန်းကသွားရတယ်ဆိုတဲ့စကားလုံးအားလုံးကြားဖို့ပြီးသားပဲအဲ့တော့ဘယ်ဘက်မှမညှိအောင်ကြုံလာတဲ့လောကရန်တရားကိုတတိစွမ်းအားနဲ့လောဘတဏှာပဲလည်းမညှိအောင်ဒေါသတောကနဲ့လည်းပဲမညှိအောင်ဒီကနေ့တတိတရားလက်ကင်ထားပြီးတော့ဆောင်လျှောက်ကြရမှာဖြစ်ပါတယ်ဗျာ။ဒါကြောင့်လူတိုင်းကြုံနေကြရတဲ့လောကရန်တရားကိုတတိစွမ်းအားနဲ့ဘယ်ဘက်မှမငြိရလေအောင်ထိန်းချုပ်နိုင်ကြပါစေလို့ကိုးဆောင်တရားလေးတပုတ်အနေနဲ့ဒီကနေ့ညဟောပြခြင်းပါတယ်။လောကရန်နှင့်တတိစွမ်းအားတရားတော်ဘာတရားပါလဲ။ဒီတရားမစမီမှာတရားပိုင်ရှင်သုံးလောကထွက်ထားရှင်တော်ဗုဒ္ဓမြတ်ဘုရား၏ကရုဏာပညာနှစ်ပါးဖြင့်ချီးကျူးကိုရောပူဇော်အပ်သောမဟာပဏာမဝန္ဒနာဂါထာကိုရွတ်ဆိုရှ िख ိုးပူဇော်ခြင်းဖြင့်ဓမ္မတပင်စတင်ကြရအောင်ကရုဏာတိတလဟတယံပညာပေဇောဒဝိဟတမောဟဓမ္မံသနရမရလောကကရောဝန္တိသူကတံဂတိဝိမုဒ္ဒံဧတေနသစ္စာဝေစေနသုခိတာဟွန်တုပါဏိနော
Karunandi dalahadaya maha karunaromya adwendabhyen Lala puilaya imya sivin Jilendo shwe say nalau nale shira muveta ado Binya piso dawi adamo adaman Arahadama divudo simiyaumpyen Aweza divudo maimangu pepyaudo mubita ado Danaramara loga garo lunitakwa to tada loga alohi Nyoyong ukai aligaru biudaito seyade subhito mubabita ado Kadiwi maudan dewa manauta nirayane Beda dirisan laya eshi ngadanto gadimale Adho dhabhya gelo do mubhita do Dugadan saka chao khon lu nai thonle Nakhon goda chushi yago kao swamadwe sura muda bhavita do Poudan tisa liva miyate yago piyata chende Dimyen peda piyashin kuro miyajigo Mayyam dayao bogo dayana bogo soja gondo Todo miyazwa ngakanta go Dunga dhammo ajono dodi Dihi leo insali naudan chileye Shwenji mano doma do panama ropien Ondama amyatu ngā bhiyāṁ gvāyue Chanda zi jāṁ sumon dāṁ laya Okhau nyo jū leo mūgā Shikho u nyo jāvā gāṁ hi Miyāswā phayā, miyāswā phayā Dhubaraitamya ananda ngāpā shikukaro yāo dhanyire lai soja pūdhā kūndo Mangā myo uzavā iyashin bhaiyā Alam sulai pūdhā kūndo Mangā myo uzavā iyashin bhaiyā Dhamma kūndo Tanga gauna Tanga gauna Uso vai shimya Miva gauna Manga myo Uso vai shimya Seya gauna Manga myo Uso vai shimya Tadu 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 Alamdha Diyya Chikhen Duro Sen Pandu Yaguva Chayma Satin Yui Mimiru Lula Miyata Do Iriya Bhopi Chamaayi Aya Tata Dalu Sechan Dalu Thang Biro Tese Nye Deswane Diyadama Nayu Madalu Purashino Miya Paya I Titanaro Miya Gu Shudhi Gharwa Diyapshin Nacha Nanya Vavi Dikininya Sengye Jembaare Jizuro Shem Magwe Seyaro Pyaji Usi Ti Thaung Dwaro Mugdi Karuna Shemya Naya Kunyimu Adenyiye Sannanipye Ateyma Dhamma Dhamma Uawwe Letao Atwirwe Manija Dokhema We Amutayue Yama Satwaye Mita Suruye Miyadana Pyure Dhamma Dhamma Logaran ni Tati swan a Tiyaro Mami only Piyambyo vaho Logaran sura Lurai machoya vula Chonglare logaran go Digani parita a Uzenga lokwa kali pimalu Tati ne thaya me Pane thaya Tati sura parita Pure lo shila Shila
ဘယ်နာနေနေဘယ်နာမှာပဲဖြစ်ဖြစ်ဘယ်အလုံးမှာပဲဖြစ်ဖြစ်လောကီလောကုနောက်ဆုံးထမင်းစားရေတော့လမ်းသွားတဲ့နေရာကစပြီးတော့တတိလိုပါတယ်ဗျာမလိုဘူးလားမလိုပါဘူးဗျာလက်တွေ့လေးပြောရမယ်ဆိုရင်လမ်းသွားရင်ခြေထောက်နဲ့သွားတယ်လို့တော့လူတိုင်းမပြောဘူးလားမပြောပါဘူးဗျာဒါကတော့မျက်လုံးနဲ့ကြည့်ပြောတာပေါ့တရားသဘောနဲ့ဉာဏ်နဲ့ကြည့်ပြောရင်ခြေထောက်နဲ့သွားတာမဟုတ်ဘူးတတိနဲ့သွားတာတတိမပါပဲသွားကြည့်ပါလားဟိုနင်းဒီနင်းပလင်းခွဲနင်းလိုနင်းတန်ချောင်းတက်နင်းလိုနင်းကိုယ့်ကိုယ်ကိုသွေးထွက်ခံပြီးဘသူတက်နေမှာတော့လမ်းပေအိတ်နေတဲ့ခွေးတက်နင်းလို့နင်းချော်လဲလို့လဲမစင်ပုံတက်နင်းလို့နင်းအဲ့ဒါဘာပြုလို့တတိလို့လို့ဒါကြောင့်လမ်းသွားရင်ခြေထောက်နဲ့သွားတာမဟုတ်ဘူးတတိနဲ့သွားတာတတိမပါရင်ပြိဿယိနင်းကျင်ရနင်းချော်ကျင်ရချော်လဲကျင်ရလဲတော့တာပဲမို့လားအရေးကြီးတယ်ကော်ဖီလေးတစ်ခွက်ဖြော်တော့ပါရဲ့အိုးဘွက်ကနဲ့ဘွက်ကနဲ့ပြီးပြီးအကုန်လုံးဖိတ်စင်ပြီးတော့အကုန်လုံးအရာပြန်ထွက်ကြပေါ့ဘာလွတ်သွားလို့တတိလွတ်သွားပါဗျာအေးတတိလွတ်သွားတာဒါကြောင့်ဘယ်နှပဲပြပြရေလေးတောင်းတောင်းတတိလေးထားသူ့အတွက်အချိန်လေးပေးပါဒါကတော့ခင်မီအောင်ပြောတာတရားစခန်းမှာလို့ပြောမယ်ဆိုလို့ရှိရင်တော့တတိလေးထားပေးပါအတိလေးထည့်ပေးပါငါရေတောင်းနေတယ်ရေတောင်းနေတယ်လမ်းသွားနေတယ်လမ်းသွားနေတယ်ပေါ့ထိုင်ရင်ထိုင်နေတယ်စားစားတယ်သွားသွားတယ်ပေါ့ဒီသဘောလေးပြောတာနော်တတိဆိုတာနေရာတိုင်းနေရာတိုင်းမှာပြိဋ္ဌာကြီးဖြစ်စေပစ္စုပန်တဲ့တဲ့လေးကိုသိနေဖို့ရန်အတွက်ဒီတတိဟာလိုပါတယ်လို့ဒီလိုလေးမှတ်ထားပေးပါနော်ယောဤမသမိန်ဓမ္မအဝိနယေအပ္ပမတောဝိဟတတိပဟာယဇာတိတန္တာရံဒုက္ခတန္တံဂရိတတိယောအချင်းပုဂ္ဂိုလ်သည်ဣမသမိန်ဓမ္မအဝိနယေတရားသဖြင့်ဆုံးမတော်မူတဲ့ဤဘုရားရှင်သာသနာတော်မှာအပ္ပမတောဝိဟတတိအပ္ပမရာခေါ်တဲ့တတိယနေ့သာနေနိုင်ခဲ့မယ်ဆိုရင်ဇာတိတန္တာရံဇာတိနဲ့စားခဲ့ရတဲ့ဒုက္ခတန္တရာကိုပဟာယအတိတ်ကမိတ်တော်ကြော်ဖြတ်ပြီးတော့မှဒုက္ခတာဝဆင်းရဲဤအန္တံဆုံးရဖြစ်တဲ့နိဗ္ဗာန်ကိုကရိတ္တတိမျက်မှောင်ပြုနိုင်ပေလိမ့်မယ်လို့ဘဂဝါဘုရားရှင်ကိုတော်မြတ်သည်ဤမန္တမဒေသနာဤတရားဒေသနာတော်ကိုဒေသေသည်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းပရိသတ်ရေတတိတရားလက်ကင်ထာနေဖို့ဘုရားမြတ်စွာမှာတော်မူခဲ့ပါれအကျင့်ပုဂ္ဂိုလ်တယောက်သည်တရားသဖြင့်ဆုံးမတော်မူတဲ့ဤဘုရားရှင်သာသနာတော်မှာဓမ္မဝိနယပြည့်စုံလှတဲ့ဤဘုရားရှင်သာသနာတော်မှာအပ္ပမရခေါ်တဲ့တတိတရားလက်ကင်ထာနေနိုင်ကြမယ်ဆိုရင်ဇာတိနဲ့စကားရတဲ့ဒုက္ခတန္တရာကြီးတောင်မှအပြီးတိုင်ကြော်ဖြတ်ပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါလေတဲ့အဲ့တော့ဒါလေးကိုတောင်းပြန်ချုံလိုက်လို့ရှိရင်နိဗ္ဗာန်ရောက်ကြောင်းတရားဆိုတာလည်းပဲတတိပါပဲနိဗ္ဗာန်ရောက်ကြောင်းတရားဆိုတာလည်းတတိသီတာလျင်ပရဏာထအားထုတ်ရတာမို့လို့တတိပဋ္ဌံတရားဒီလိုခေါ်တယ်နော်အဲ့တော့ဒီတတိဆိုတဲ့စံအဟာနိဗ္ဗာန်ထိပ်ပို့နိုင်တယ်ဆိုတော့လက်ရှိကြုံတွေ့နေတဲ့လောကရန်တွေကိုလည်းပဲစောစောကပြောထားသလိုဏိဒံလေးပြိုးပေးထားသလိုလောဘဘက်ကိုမယိုင်အောင်လဲထိန်းနိုင်တယ်ဒေါသတောကဘက်ကိုယိုင်မသွားအောင်လဲဘာဖြစ်လဲထိန်းချုပ်နိုင်တယ်အဲ့ဒီတတိဆွမ်းအားတွေသိကောင်းသွားပြီဆိုလို့ရှိရင်တဲ့ဒီမှာအာမခံချက်တောင်ပေးထားတယ်ဘာဟာယဇာတိတန္တာရံဒုက္ခတန္တံဂရိတတိအဖြေကပါလဲဆိုလို့ရှိရင်ဘဝကန္တာရလို့ခေါ်တဲ့ခရီးငယ်ကြီးကြော်ဖြတ်ဖို့အလွန်ခက်တဲ့ခရီးငယ်ကြီးကိုတောင်မှအဆုံးသတ်ကြော်ဖြတ်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်တဲ့အဲ့တော့ဘဝကန္တာရဆိုတဲ့စလုံးလေးကန္တာရဆိုတာကြော်ဖြတ်ဖို့ခက်ခဲတယ်အဲ့တော့ဒီကနေ့အလုံးဆင်းရဲရဲချမ်းသာရဲနှမျိုးတချို့ပရိသတ်ကြီးဇီဝရေးလူမှုရေးပညာရေးခက်ခဲတယ်တ
တချို့ဘဝအကျိုးပေးကုသိုလ်ကံလေးကောင်းတော့စီးပွားရေးမခက်ခဲဘူးသာသမီးစက်ဘိုးစင်ပေါင်းစက်ချမ်းသာတယ်ပေါ့ပညာတတ်အတိုင်းဝိုင်းမှာပြိဋ္ဌာန်ကြီးနေရတဲ့အတွေ့အကြုံပညာသင်ရတဲ့နေရာမှာလည်းပဲမခက်ခဲဘူးလူမှုနယ်ပယ်မှာကြီးလိုက်ပြန်တော့လည်းပဲအထက်တန်းလွှာတချို့ပြိဋ္ဌာန်ကြီးပြည်စုံကြွယ်ဝတယ်ပေါ့ဗျာဒါကြောင့်လူမှုရေးရဲ့ပညာရေးရဲ့စီဝါရေးအဲ့ဒါကပြိဿကြီးရေလူတိုင်းမှာအခက်အခဲမကြုံရဘူးပြည်စုံတဲ့ပုဂ္ဂိုလ်အတွက်မကြုံရဘူးမပြည်စုံတဲ့ပုဂ္ဂိုလ်အတွက်တော့ခက်ခဲတယ်ပေါ့အဲ့တော့ဒီနေရာမှာရှင်ဘုရင်ကြီးပဲဖြစ်ဖြစ်စัจ Java မင်းကြီးပဲဖြစ်ဖြစ်တကိုးဩစာအာနာပြိဿကြီးပြန့်နှံ့တဲ့ပုဂ္ဂိုလ်ကြီးပဲဖြစ်ဖြစ်အိုးလူသားတွေမဟုတ်ပါဘူး၊နတ်တွေပဲဖြစ်ဖြစ်၊မြမာတွေပဲဖြစ်ဖြစ်၊ယဟန်သံဃာတော်ပဲဖြစ်ဖြစ်မကြော်ဖြတ်နိုင်တဲ့အခက်အခဲဆိုတာပြိဋ္ဌာန်ကြီးရှိတယ်တဲ့အဲ့ဒါပါလဲဆိုလို့ရှိရင်ပြိဋ္ဌာန်ကြီးဘဝကန္တာရလို့ခေါ်တဲ့အခက်အခဲအိုခြင်း၊နာခြင်း၊သိခြင်းဒါဘယ်သူမှမကြော်နိုင်ဘူးဘုန်းကြီးလည်းမကြော်နိုင်ဘူးလူလည်းမကြော်နိုင်ဘူးအစင်မြင့်လည်းမကြော်နိုင်ဘူးအစင်နိုင်လည်းမကြော်နိုင်ဘူးအထက်တန်းလွာလည်းမကြော်ဖြတ်နိုင်ဘူးအောက်တန်းစားလည်းမကြော်ဖြတ်နိုင်ဘူးဘယ်သူမှမကြော်ဖြတ်နိုင်ဘူးကဲပရိသတ်ကြီးကိုချင်းတရားကြော်ဖြတ်နိုင်ရဲ့လားမကြော်နိုင်ပါဘူးဗျာနာချင်းတရားကြော်ဖြတ်နိုင်ရဲ့လားမကြော်နိုင်ပါဘူးဗျာသိချင်းတရားကြော်ဖြတ်နိုင်ရဲ့လားမကြော်နိုင်ပါဘူးဗျာဒါဆိုရင်တို့လူသားတို့ရဲ့ကဘာလူမှုကွန်ရက်လူမှုနယ်ပယ်မှာကြီးလိုက်တော့ဒီလူသားလို့ခေါ်တဲ့တရဝါရီအကုန်လုံးဟာတကယ်တော့ယုံနံနေတိဆောက်ထားတာပဲယုံနံဆိုရင်ပြိဋ္ဌာန်ကြီးအဆုံးကတော့သုံးတန်ပို့ရတာပဲမို့လားမှန်ပါဗျာယုံရဲ့လားမှန်ပါဗျာမယုံလဲဒီတိုင်းမှာပဲလက်ခံရဲ့လားမှန်ပါဗျာလက်မခံလဲဒီတိုင်းမှာပဲဒီအယူဝါဒကြိုက်ရဲ့လားမှန်ပါဗျာမကြိုက်လဲဒီတိုင်းမှာပဲဒီစကားတွေကအပိုပြောတာမဟုတ်ဘူးဘာသာရေးဆိုတဲ့နေရာမှာယုံကြည်မှုဟာဗရာဏမဟုတ်ဘူးလက်ခံမှုဟာဗရာဏမဟုတ်ဘူးကြိုက်မှုမကြိုက်မှုဟာဗရာဏမဟုတ်ဘူးသစ္စာဆိုတဲ့အမှန်တရားဟာပြိဋ္ဌာန်ကြီးရဲ့ကြိုက်မကြိုက်အပေါ်မှာပြောထားတာဟောထားတာမဟုတ်ဘူးလက်ခံမှုလက်မခံမှုအပေါ်မှာပြောထားတာမျိုးလည်းမဟုတ်ဘူးအဲ့တော့တို့ပြိဋ္ဌာန်များငါကတော့ဒီအယူရှိတယ်ငါကတော့ဒီအယူမရှိဘူးဆိုပြီးတော့အယူဝါဒပေါ်မှာပြိဋ္ဌာန်ကြီးလိုက်ပြီးပြောထားတာမျိုးလည်းမဟုတ်ဘူးသစ္စာဆိုတဲ့သဘာဝဓမ္မဟာသိတဘာဝကြတာကြိုက်ကြိုက်မကြိုက်ကြိုက်ဘယ်နိုင်ငံဘယ်လူမျိုးဘယ်သားရောက်ဘယ်ဘာသာပဲရှိရှိယုံနံမှန်ရင်ဘယ်ပေါ့อ่ะရှင်းပြီလားရှင်းပါပြီတို့တွေအားလုံးဟာဘာတွေလဲယုံနံဒီနေ့ဘယ်ပေါ့อ่ะအယူဝါဒနဲ့ဆိုင်လားမဆိုင်ပါဘူးခင်ဗျယုံကြည်မှုမယုံကြည်မှုနဲ့ဆိုင်လားအေးတူအောင်ချုံလိုက်ဒီလောက်ဆိုသိပြီအဲ့ဒီလိုတဘာဝကြကြသစ္စာဆိုတဲ့အမှန်တရားဓမ္မကိုဒုဗုဒ္ဓမြတ်ဘုရားကသိတော်မူခဲ့တာဒါကြောင့်မြတ်စွာဘုရားရဲ့ဓမ္မသည်တဘာဝတရားလို့မှတ်ပါဘာတရားတော့တဘာဝတရားဆိုတာသိပြီးတော့တဘာဝကြရဲလူတွေရဲ့အပေါ်၊နတ်တွေရဲ့အပေါ်၊မြမာတွေရဲ့အပေါ်၊တလိษံတွေရဲ့အပေါ်အဲ့ဒီလိုပုံကိုယ်တွေပြောင်းပြီးတော့သူကြာတစ်မျိုးငါကြာတစ်မျိုးလည်းမဟုတ်ပါဘူးယုံနံဆိုရင်ပြိဋ္ဌာန်ရဲ့တလိษံရဲ့ယုံနံရောလူတွေရဲ့ယုံနံရောနတ်တွေမြမာတွေရဲ့ယုံနံရောယုံနံမှန်ရင်ပြိဋ္ဌာန်ရဲ့ဘယ်ဘဝမှန်ပျက်စီးခြင်းရှိတယ်အနိစ္စပါပဲလို့ဒီလိုပြောတာအဲ့ဒါကိုမြတ်စွာဘုရားရှင်ရဲ့လက်ထက်တော်ကတော့ဒါဂေါရမဗုဒ္ဓမြတ်စွာဘုရားရဲ့အယူဝါဒပါဆိုပြီးယုံသူလည်းရှိတယ်မယုံသူလည်းရှိတယ်အဲ့ဒါကြောင့်မြတ်စွာဘုရားကပြောတာဟာဘာသာတရားဆိုတာတီထောင်လို့မရဘူးကွာဖန်ဆင်းလို့မရဘူးငါကဘာသာတရားကိုထူထောင်တာမဟုတ်ဘူးဖန်ဆင်းတာမဟုတ်ဘူးသစ္စာဆိုတဲ့အမှန်တရားကိုငါသည်လူသားဗုဒ္ဓအနေနဲ့ထူးမြတ်သောတပ္ပိညုတဉာဏ်တော်မြတ်ကြီးကိုပါရမီတော်အဟုန်ကြောင့်ရရှိတော်မူခဲ့တဲ့အတွက်ဓမ္မဆိုတဲ့တဘာဝတရားတွေကိုတဘာဝကြကြသိသူသာလျင်ဖြစ်တယ်တဲ့ဒါငါရဲ့အယူဝါဒအနေနဲ့ငါတီထောင်ဖန်ဆင်းလိုက်တာမဟုတ်ဘူး
အနိစ္စကငါအယူဝါဒမဟုတ်ဘူးဒုက္ခကငါပြောလိုက်လို့ငါအယူဝါဒလို့မထင်နဲ့အနတ္တကငါအယူဆမဟုတ်ဘူးရှေးရှေးတုန်းကရရအနိစ္စဒုက္ခအနတ္တရှိတယ်ရှေးဘုရားရှင်လက်တက်တရားလည်းရှိတယ်အခုလည်းရှိတယ်နောက်လည်းရှိတယ်ဒါသဘာဝတရားငါမပွင့်ငင်ကြတဲ့ရှိပြီးသားသို့တော့ဘုရားတဆူနဲ့တဆူဂျာကာလာမှာနှစ်ပရိစေရတွေမရေတွက်နိုင်အောင်ချားသွားတဲ့အတွက်ကြောင့်တစ္ဆာဆိုတဲ့အမှန်တရားကြီးကွယ်ပြောင်းပြီးသိတဲ့သူတွေမရှိတော့ဘူးအလုံးပြောနေကြတိုင်းပြောရင်အဝိဇ္ဇာဆိုတဲ့အမှောင်ဖုံးသွားပြီအဲ့ဒီမှာမြတ်စွာဘုရားကတပည့်ညုတဉာဏ်တော်မြတ်ကြီးရတော်မူတဲ့အခါကြတော့မှအမှန်တရားတွေကိုပရိသတ်ကြီးရေသိပြီသိပြီထိုးထွင်းလို့သိလာပြီဒါသမ္မာသမ္ဗုဒ္ဓဂုဏ်တော်ရဲ့အဓိပ္ပာယ်မော်လားကိုကိုတိုင်းပါဖြစ်လေထိုးထွင်းလို့သိပြီအဲ့ဒါကြောင့်ဗုဒ္ဓသည်ဓမ္မကိုသိသူဗုဒ္ဓသည်ဓမ္မကိုပါဖြစ်လေသိသူပါဗျာတီထောင်တာမဟုတ်ဘူးနော်ဖန်ဆင်းတာမဟုတ်ဘူးနော်ဒီစကလုံးနေရာပရိသတ်ကြီးရေတီထောင်ပါတယ်ဖန်ဆင်းတာပါဆိုတာမျိုးတွေကိုကန့်ထုတ်လိုက်တဲ့သဘောပဲနားလည်တယ်နော်တဘာဝတရားကိုတီထောင်လို့မရဘူးအစိုးတရားအနေနဲ့ငါတီထောင်တာဆိုပြီးပြောလို့မရပါဘူးဖန်ဆင်းလို့လည်းမရပါဘူးတဘာဝတရားကတဘာဝအတိုင်းသွားနေမှာပါပဲနော်ဒါကြောင့်ဘုရားရှင်ကိုရောမြတ်ကဓမ္မကိုသိသူဓမ္မဆိုတဲ့တဘာဝတရားကပရိသတ်ကြီးရေအဲ့ဒီဓမ္မကိုလိုင်းနာတဲ့သူတွေကျင့်သုံးတဲ့ပုဂ္ဂိုလ်တွေဘယ်နိုင်ငံဘယ်လူမျိုးဘယ်သားရောင်ဘယ်ဘာသာပဲရှိရှိပဲပုဂ္ဂိုလ်ပဲဖြစ်ဖြစ်ဓမ္မကိုသာကျင့်သုံးလိုက်စမ်းပါကိုကျင့်သုံးတဲ့ဓမ္မကပရိသတ်ရေမကောင်းတဲ့နေရာမရောက်အောင်ဖယ်ရှားပြီးတော့မှအပယ်လေးပါးကနေထုတ်ဆောင်ပြီးတော့မှကောင်းရာကောင်းရာမြင့်ရာမြတ်ရာတို့ပို့ဆောင်ပေးတတ်တဲ့တတ္တိဟာပရိသတ်ရေဓမ္မရဲ့သဘောပဲတူတူလေးပြန်ပြောမယ်ဓမ္မဆိုရာဟာလိုင်းနာကျင့်သုံးသူတွေအတွက်ကောင်းရာကိုပို့ပေးတဲ့သဘောဟာဓမ္မအဲ့ဒီဓမ္မကိုမှအများကြီးမခွဲပါနဲ့နှစ်ခုတည်းတော့ခွဲထားလိုက်ပါကုသလဓမ္မအကုသလဓမ္မဘယ်နှမျိုးလဲကုသိုလ်အကုသိုလ်ကုသိုလ်ဆိုတာအဆန်လန်းပဲအကုသိုလ်ဆိုတာကတော့အဆုံလန်းကုသိုလ်အဆန်လန်းခက်ခဲကြမ်းတမ်းသည်ကျိုးစားရှောင်လန်းကြစေခြင်းသည်ကုသိုလ်ဆိုတာအဆန်လန်းကျိုးစားမှရမယ်ထိုင်းနေလို့တော့ဘာမှဖြစ်မလာဘူးကုသိုလ်ဆိုတာပရိသတ်ရေလွယ်လွယ်နဲ့ရရဲ့လားမရပါဘူးဥစ္စာရှိလို့မရဘူးအသိရှိမှရတယ်နော်ဒီကနေ့ဓမ္မပူဇာလူတန်းညာတယ်တရားပေးစာနာကြကြတယ်ကရုဏာရှင်များရဲ့နာမှုကူညီရေးအသိဉာဏ်မှပရဟိတလုပ်ငန်းတွေလူသားအကျိုးပြုများစွာသောကောင်းမှုတွေပြုကြတယ်ဆိုတာပရိသတ်ကြီးဒီကနေ့ရှိလို့လုံနေကြတာမဟုတ်ဘူးသိလို့လုံနေကြတာမှန်ရဲ့လားပရိသတ်ကြီးဒါကြောင့်ဘဝကိုအရှိတရားနဲ့တည်ဆောက်တာမဟုတ်ဘူးအတိတရားနဲ့တည်ဆောက်တာဘာနဲ့တည်ဆောက်ရှိဖို့တည်းဘာအရေးကြီးလဲရှိတာကယူသွားလို့မရဘူးအတိတရားနဲ့တည်ဆောက်လိုက်တဲ့ကုသိုလ်တွေကယူသွားလို့ရတယ်ဒါပေမဲ့လောကကိုကြည့်လိုက်စမ်းယူသွားလို့မရတာတွေပဲလုပ်နေကြတယ်ယူသွားလို့ရတာကြတော့သိမလို့ကြတေချာကြည့်နော်တေချာကြည့်ရင်မမြင်နိုင်ဘူးလားမမြင်နိုင်ပါဘူးအဲ့ဒါလေးကိုဒုပရိသတ်ကိုသိစေချင်တာဒါကြောင့်ပရိသတ်ကြီးကုသိုလ်ဆိုတာအဆန်လန်းမှခက်ခဲတယ်ကြမ်းတမ်းတယ်ကြိုးစားပြီးအသိစိတ်တွေနဲ့လုပ်ယူမှရတယ်ဟောအကုသိုလ်ဆိုတာကတော့အဆုံလန်းအကုသိုလ်ဆိုတာကဘာလန်းအစုံလန်းဆိုတာမျောပြီးလိုက်သွားရင်ရတယ်ဒါပေမဲ့လို့လမ်းဆုံးကအပယ်လေးပါအာကုသိုလ်အစုံလန်းသည်လေးပါပယ်စီမြန်းရလိမ့်မည်တဘာဝဓမ္မဟာဒီတိုင်းဟာလူတစ်ယောက်တတ်လို့ရှင်ရင်နတ်သမီးတစ်ယောက်အစားပြန်ရလူ10ယောက်တတ်နိုင်ရင်နတ်သမီး10ယောက်အစားပြန်ရမယ်လူ1000တတ်နိုင်လို့ရှိရင်နတ်သမီး1000အစားပြန်ရမယ်ဆိုပြီးပရိသတ်ကြီးရေအိုးအဲ့ဒီလိုမျိုးအမားကိုအမှန်တင်ပြောင်းမြန်ကြီးမြင်အောင်နားရရိုက်သွင်းပြောတဲ့သူကပြောဟောတဲ့သူကဟောယုံတဲ့သူကယုံလှုပ်တဲ့သူကလှုပ်လောကကြီးမှာဒါသူယုံကြည်ချက်နဲ့သူပရိသတ်ကြီးရေ
အကြံဖက်ဆိုတာမျိုးတွေဒီလိုမျိုးတွေပရိသတ်ကြီးရဲ့ယုံကြည်မှုတွေနဲ့လုံးနေတာတော့ဒါဒီကနေ့ကဘာမှာကဘာကြီးရရွာကြီးတရွာလိုပဲလေဘယ်နိုင်ငံမှာဘာဖြစ်နေတယ်ဘာဖြစ်နေတယ်ဒါအကုန်လုံးသိနေရတာပဲကြည့်လိုက်ပေါ့ဒါသူတို့ယုံကြည်ချက်တွေနဲ့သူတို့လုံးနေတာသို့တော့အလုံးပရိသတ်စိမံတဲ့သစ္စာဓမ္မဆိုတာဘဝတိုင်းမှာမကြုံနိုင်ပါဘူးနေရာတိုင်းမှာလည်းပရိသတ်ကြီးမပေါ်ပေါက်ပါဘူးအဲ့ဒါကြောင့်မလို့ယုံကြည်တာတော့ဖြစ်ကောင်းဖြစ်မယ်သူတို့ယုံကြည်တယ်လို့တယောက်တက်လိုက်လို့နတ်သမီးတယောက်ရတာကတော့မဖြစ်နိုင်တဘာဝကိုစဉ်းစားပါတဘာဝတရားကကုသိုလ်သည်အဆန်လန်းသူဂတိပို့မယ်အကုသိုလ်သည်အစုံလန်းအပယ်၄ပါးကိုပို့လိုက်မယ်တဘာဝမကြဘူးလားနောက်တစ်ခုဒီတဲ့သဘာဝကြတဲ့ဥပမာလေးတစ်ခုပြောပါမယ်ယုတ်တဏ္ဍတ္ပရမတ်ဆိုပြီးတော့ပရိသတ်ရေနှစ်မျိုးမရှိဘူးလားမရှိပါဘူးယုတ်တ္ဆိုတာကဟောဒီ32ခေါတာတာပါဒါယုတ်တရားမို့လားမှန်ပါဗျာ32ပါခွဲပြရအောင်မလားမခွဲပါနဲ့တော့ဘုန်းကြီးကြောင်းပြန်တက်ပြီးငယ်တော့ကလိုပြန်ကြက်တော့ခုအဲ့ဒီဇာတွေလည်းပြောက်ကုန်ပြီ250ကျော်အတွင်းအကုန်ပြောက်ကုန်ဆက်ကိုမဆက်မိတော့ဘူးဦးဇင်းတို့ကလေးတို့ကတော့ဘုန်းကြီးเจ้าစနေသားတွေရောက်တာကိုဗျအတိတ်ပဲနေလဲလဲမလဲလဲကြက်กว่าဆိုကြက်ရတာပဲပြန်ဆိုပြန်ရတာပဲဘာမှနားမလဲဘူးမလဲလဲပရိသတ်ကြီးဆရာသမားကြောက်တာနဲ့ကြက်ရတာပြန်ရတာပဲဆွန်းစားပြီးပရိသတ်ကြီးပရိသတ်တုံနေတိုင်းပြန်ရတာပရိသတ်တုံရွတ်ပြီးမှသွားနားတော့ဆော့ကြည့်တော့ဆိုခိုင်းတယ်ပရိသတ်တုံမရပဲအဲ့ဒီမှာမပြန်သေးပဲမနားရဘူးအဲ့ဒီလိုသမေမွေးခြင်းခြေသည်လက်သည်သွားအယေအတာအကြောအယုယိုးတွင်ခြင်းစီအညုနှလုံးအသည်အမြေအဖြင့်အစုပ်ဥမဥသိမ့်အစာသည်အစာဟောင်းအုံနောက်တီးကြေတလိပ်ပြီးသွေးချွေးအစီကဲမျက်ရည်စီကြီးတွေနှံ့အစိကျင်ငယ်တို့သာရှိကုန်သည်တကားရဘူးလားမရဘူးရင်ပြန်ကြက်ငယ်ပါသေးတယ်စောပါသေးတယ်နော်ဒီဟောဒီခန္ဓာကိုယ်ရုပ်အကောင်ဘုတ်ကြီးမှာတဲ့ဒီယခုရွတ်ပြလိုက်တဲ့32ပါးအဲ့ဒါပဲရှိတယ်ယုံ nant ကွဲဖို့ရန်အတွက်ခွဲပြတဲ့နေရာမှာပရိသတ်ကြီးရေဒီ32ခေါတာသားနဲ့ခွဲပြရင်အလွန်ရှင်းတယ်မာသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်တစ်ပါးမရှိဘူးကဲပရိသတ်ကြီးရေတရားတော်အနေနဲ့ပြောတာမကြဘူးလားနားမလဲသေးတဲ့ပုဂ္ဂိုလ်ကြတော့ရှင်ဘုရားရဲ့တပည့်တော်မသိလို့မေးစမ်းမရသေးဘူးထိုင်းနေတဲ့အမျိုးသမီးတွေကမိန်းမပဲထိုင်းနေတဲ့အမျိုးသားတွေကယောက်ျားပဲရှင်ဘုရားတို့ကယောက်ျားမရှိဘူးမိန်းမမရှိဘူးဆိုဘယ်လိုနားလဲရကဲပရိသတ်ကြီးဒါ तू မသိလို့မေးတာမေးခွင့်ရှိတယ်မေးရင်အဖြစ်ရှိမှန်ရလားဩဒါကပြဉ္ညာနယ်ပယ်ကတော့ခေါ်ဝေါ်ဖြစ်အောင်လို့မလို့ဒါကမိန်းမဒါကယောက်ျားဒါကအမျိုးသားဒါကအမျိုးသမီးမောင်ဖြူမောင်နီစသည်အပြင်ပေါ့ဒါပြဉ္ညာခေါ်တယ်ကွပရမတ်အနေနဲ့ကတော့ယုံနာနှစ်ပါးပဲရှိတယ်ငါတွေသူတွေယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တွေသရဝါတွေမရှိဘူးဒီလိုပြောရဒါပေမဲ့အဲ့ဒီလောက်နဲ့ပရိသတ်ကြီးဘယ်လူတိုင်းနားလည်မလဲအခြေခံရှိရင်တော့နားလည်မှာပေါ့ကဲတို့ပရိသတ်လည်းယင်းနီးပွင့်လင်းစွာရှင်နေမင်းတို့နဲ့ဟောကြရအောင်ကဲဒီလောက်ပြောရုံနဲ့လူတိုင်းသိမလားမသိဘူးအဲ့တော့ပရိသတ်ကြီးရေယောက်ျားမိန်းမဆိုရက်အဲ့ဒီပညာကိုပျောက်ပြီးတော့ပရမတ်ရောက်အောင်32ခေါတာတကိုချပြရတယ်ကဲဟုတ်ပြီယောက်ျားဆိုတာယူလိုက်စမ်းမိန်းမဆိုတာပရိသတ်ကြီးယူလိုက်စမ်းအဲ့တော့သူတို့ရဲ့စူးစိထားတာတွေကိုကြည့်လိုက်စမ်းဘာတွေတွေ့လဲ32ခေါတာသာမတွေ့ဘူးလားမိမဆိုတာကိုပရိသတ်ကြီးရေ32ခေါတာသာသူ့နေရာနဲ့သူ32ပုံပုံလိုက်စမ်းပါ32ပုံပုံလိုက်စမ်းယောက်ျားဆိုတာကိုလည်း32ပုံပုံလိုက်စမ်းမိမဆိုတာလည်း32ပုံပုံလိုက်စမ်းအဲ့ဒီမှာဘယ်ဟာယောက်ျားဘယ်ဟာမိမဘယ်လိုပြောမလဲဆံမရဆံမင်းပဲလေခြေသက်လက်သေးရခြေသက်လက်သေးပဲ32မျိုးကြီးပြောမနေနဲ့တော့ကဲအသွေးအုပ်စုအသားအုပ်စုအယိုးအုပ်စုအကြောအုပ်စုကဲဒီလောက်ဆိုသိတာပါဘီ
ယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါခေါ်လို့ရသေးလားမရဘူးဟောပရိသတ်ကြီးတက်ရှိတတ္တဝါအနေနဲ့ဆံမင်းကဆံမင်းနေရခြိတဲ့ခြိတဲ့နေရအယိုးအယိုးနေရအသွာဟလားအသွေးအသွေးနေရကဲသူ့နေရနဲ့သူအဲ့ဒီတော့မှပရိသတ်ကြီးရေဟောလားလူဆိုတဲ့တတ္တဝါအဲ့ဒါကိုမှယောက်ျားမိန်းမဒါကတော့ကံတရားရဲ့စီမံချက်အတိုင်းပေါ့မှန်ရဲ့လားပရိသတ်ကြီးအေးအဲ့တော့ပြောခြင်းတဲ့အဓိပ္ပာယ်ကဒါကိုရုတ်တက်နန္တဆိုတာကပရိသတ်ကြီးရေစိတ်စိတ်ဟာဘာလက္ခဏာရှိလဲသိခြင်းလက္ခဏာရှိတယ်ပရိသတ်ကြီးစိတ်ဟာဘာလက္ခဏာရှိတယ်သိတယ်သိတယ်ပရိသတ်ကြီးသူများညာလို့ရခြင်းရပဲကိုယ့်ကိုယ်ကိုညာလို့မရဘူးသိတယ်ကိုယ်ဘာလုပ်တယ်ဆိုတာငြိမ်းမနေနဲ့လေသိတယ်မို့လားသိပါရဲ့ဗျာကြောင်ကြောင်ကြောင်ညာကိစ္စလဲသိပါရဲ့ဗျာဘယ်နာကိစ္စဘာဖြစ်ဖြစ်မသိဘူးလားသိပါရဲ့ဗျာကြည့်ဒါကြတော့တိတ်ပြီးတော့ဟိုရှက်မြန်သွားသလားကြောက်မြန်သွားသလားမသိပါဘူးဘယ်နာဘာလုပ်ခဲ့လုပ်ခဲ့ပရိသတ်ကြီးမသိဘူးလားသိပါရဲ့ဗျာကောင်းနာရောမကောင်းနာရောသိပါရဲ့ဗျာသူများမသိလဲသိပါရဲ့ဗျာသိပါရဲ့နော်အဲ့ဒါကြောင့်ဒုပရိသတ်များနန္ဒဆိုတာကစိတ်စိတ်ဆိုတာတည်ခြင်းလက္ခဏာအဲ့ဒီနန္ဒကလေးကပရိသတ်ကြီးကိုယ့်ရဲ့ကာယကံနဲ့လုံဆောင်ချက်တွေအကုန်လုံးကိုအဲ့ဒါဓာတ်ပုံရိုက်ထားလိုက်တာဝစီကံနဲ့ပြောတာတွေကိုလည်းပဲပရိသတ်ကြီးဓာတ်ပုံရိုက်ထားလိုက်တာအဲ့တော့ကိုယ့်ရဲ့လုံဆောင်ချက်တွေကကုသိုလ်ဆိုလို့ရှိရင်ကုသိုလ်ဓာတ်ပုံပေါ့အာကုသိုလ်ဆိုရင်အာကုသိုလ်ဓာတ်ပုံပေါ့အဲ့ဒါပရိသတ်ကြီးရိုက်ထားလိုက်တာဒီကင်မရာကပရိသတ်ကြီးဓာတ်ခဲလည်းမလိုဘူးမီးပြက်လည်းရတယ်ဘယ်တော့မှမပြက်ဘူးအသက်နဲ့ခန္ဓာအိုးစားကွဲမှာပဲပရိသတ်ကြီးဒီဓာတ်ပုံကပြက်မှာသဘောပေါက်လားမှန်ပါဘူးဒါကိုပရိသတ်ကြီးမူရင်းလို့သတ်မှတ်လိုက်ပါတယ်တော့ကွန်ပျူတာမိတ်တူဆိုင်မှာသွားပြီးတော့စာရွက်ကလေးတရွက်ကျွန်တော်ဒါလေးမိတ်တူကူးပေးစမ်းပါဆိုကူးလိုက်ရင်မူရင်းကောင်းတော့မိတ်တူကဘာဖြစ်မူရင်းစာရွက်မကောင်းရင်ဒါပဲလေမူရင်းအတိုင်းပဲမိတ္တူဆိုတာထွက်လာမှာပေါ့အဲ့တော့စိတ်နဲ့ဓာတ်ပုံရိုက်ထားတဲ့ကုသိုလ်တွေအကုသိုလ်တွေအရှိကိုအရှိအတိုင်းပဲပရိသတ်ကြီးမိတ္တူထွက်လာမှာပေါ့ဗျာဒါမှသဘာဝကြတယ်လေမူရင်းကတမျိုးထွက်လာတာကတမျိုးဆိုရင်သဘာဝကြပါမလားအမှန်တရားဆိုတာအဲ့ဒါပဲဘယ်သူပဲဖြစ်ဖြစ်ဒီပုံစံအတိုင်းဖြစ်ဘယ်ချိန်ကာလမှာပဲဖြစ်ဖြစ်ဒီတိုင်းပဲဖြစ်ရဘယ်အရဒေသမှာပဲဖြစ်ဖြစ်ဒီတိုင်းပဲဖြစ်ရဒါကြောင့်သစ္စာဆိုတဲ့အမှန်တရားဟာနေရာတိုင်းမှန်နေပုဂ္ဂိုလ်တိုင်းမှန်နေအချိန်တိုင်းမှန်နေပြိဿရေဘယ်နှမျိုးမှန်ဘယ်တချို့ကမသိလိုက်ဘူးတင်တယ်ဖြည်းဖြည်းလည်းပြောပါတယ်လက်လဲထောင်ပြပါတယ်ထူးမြတ်တဲ့ဂုံကြီးမို့ပါမှတ်သားစေခြင်းလို့ပါပြိဿရေအမှန်တရားဆိုတာနေရာတိုင်းမှာမှန်တယ်ပုံကိုယ်တိုင်းမှာမှန်တယ်အချိန်တိုင်းမှာမှန်တယ်ဘယ်နဲ့၃မျိုးမှန်နှုံးဒါဆိုတော့ပါဝါမချိန်တော့ဘူးဘို့လို့ဆိုရင်ရှင်နာကတော့၃မျိုးဟိုနောင်နာက၄မျိုးလို့လို့၅မျိုးလို့လို့ဒီလိုဖြစ်ခြင်းဖြစ်နေမှာဘယ်နှမျိုးမှန်အချိန်တိုင်းမှန်နေရှိရှိကဘာကဘာတွေကလည်းဒီတိုင်းပဲအနေစာဒုက္ခပဲအနတ္တပဲအခုလည်းအနေစာဒုက္ခအနတ္တပဲနောင်လည်းပဲအနေစာဒုက္ခအနတ္တပဲနော်ဒါကတော့ဘုရားသာသနာပွင့်လင်းတဲ့ခေတ်ဆိုတော့သိခွင့်ရတယ်နောင်သာသနာကွယ်သွားရင်သိခွင့်ကိုမရတော့ဘူးဒါပေမဲ့သိသည်မသိသည်သဘာဝတရားကတော့အရှိအတိုင်းကတော့တီးနေမှာပဲဒီလိုသိခွင့်ရတာဟာဗုဒ္ဓမြတ်စွာဘုရားရဲ့ကျေးဇူးတော်ကြောင့်မို့လားအေးဒါကြောင့်မလို့ဟောလာဒီလမ်းကရှောက်ရင်ဒီလိုရောက်တယ်ကုသိုလ်ဆိုလို့ချင်းရင်အထက်တန်းစားသူဂတိနိဗ္ဗာန်တိပို့နိုင်တယ်အကုသိုလ်ဆိုလို့ချင်းရင်အပယ်လေးပါလာရလိမ့်မယ်ဒါမြတ်စွာဘုရားကလမ်းညွန်ချက်တွေပေးတာဒါငါဘုရားတွေးရှိချက်ကိုပြောတာငါအယူအဆမဟုတ်ဘူးငါတီထောင်တာမဟုတ်ဘူးဖန်ဆင်းတာမဟုတ်ဘူးတဘာဝတရားကိုဘယ်သူမှလည်းမပိုင်ဘူးတီထောင်လို့လည်းမရဘူးဖန်ဆင်းလို့လည်းမရဘူးအဲ့ဒါလေးကိုဒုပရိသတ်များဒီကနေ့နားလည်ပေးပါနော်ဒါကြောင့်တဘာဝတရားသည်ရှိရှိတုန်းကလည်းပဲဒီတိုင်းခုလည်းဒီတိုင်းအချိန်တိုင်းမှာမှန်ပါတယ်။ဟောနေရဒေတာတိုင်းမှာလည်းမှန်တယ်လူပြေပါဟောဟောနတ်ပြေပါဟောဟောပရိသတ်ကြီးပြောင်းသွားတယ်လို့
မရှိပါဘူးမကွေးဟောလဲဒီတိုင်းပါပဲမန္တလေးဟောဟောရန်ကုန်ဟောဟောပြည်ပသွားဟောဟောဒီတိုင်းပါပဲမှန်ရဲ့လားပရိသတ်ကြီးအဲဗမာပြည်ကြအိဋ္ဌဒုက္ခအနတ္တပြည်ပရောက်တော့တရားကပြောင်းသွားတယ်လို့ရှိလားโอ้แลขันธ์ณาริมขันธ์ณาริยုံณาริไม่ยုံณาริก็တော့กบาลโลกหลุดาริอ่ะโกสิกกูเนี่ยโกบ้วยปอกနေတာပဲညှိမရတဲ့ကိစ္စဘာမှပြောမနေねရှင်းရလားတောင်းကြောင့်ဘုရားကအဖြေထုတ်ပြီးသားပဲโอ้အဲ့ဒါကတော့ပြောမနေねတဲ့သဗ္ဗေတ္တံကမ္မတကကမ္မံတတေဝိပဇတိသတ္တဝါရိဟာကိုပြုတဲ့ကံသာလျင်ကိုပိုင်ဥစ္စာရှိကြလေကုန်၏ကမ္မံတတေဝိပဇတိတတဝရေအကုန်လုံးကိုသူတို့ပြုတဲ့ကာယကံဝစီကံမနောကံတွေကသူတို့ရဲ့ဘဝအစဉ်မြင့်အစဉ်နှိမ့်ဆိုတာတွေကိုစီမံခန့်ခွဲသွားတာပါပဲရေလို့ဘဂဝါဘုရားရှင်ကိုတော်မြတ်သည်အော်စားကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းဒီလိုဆိုရင်ပရိသတ်ဘောင်သူတော်ကောင်းတို့တတ္တဝါတွေဟာကိုယ်ကံကိုစီမံတာပါပဲပရိသတ်ကြီးကိုယ်ကံကိုစီမံတာပါဘုရားသဘာဝကြတယ်နော်သူများလုပ်တဲ့ကံတရားကိုကအစာဝင်ပြီးခံမယ်အစာဝင်ပြီးစံရတယ်ဆိုရင်သဘာဝကြမလားကဲပရိသတ်ကြီးကိုယ့်ရဲ့ကောင်းကျိုးဆိုးကျိုးကလည်းဟာသူများလုပ်လို့မဟုတ်ဘူးကိုယ်လုံးတဲ့အတွက်ကောင်းကျိုးဆိုးကျိုးဆိုတာပရိသတ်ကြီးကိုကိုယ်တိုင်ခံရတာဒါမှသဘာဝကြတယ်လေဟာလှုပ်တဲ့သူကတခြားခံစားရတဲ့သူကတခြားဆိုရင်ဘယ်သဘာဝကြမလဲလှုပ်ကျင်တာလှုပ်ဒူးထောက်တောင်းပန်ပြီးကြေသွားတယ်ဟိုခံတဲ့ပုဂ္ဂိုလ်ကတခြားလှုပ်တဲ့ပုဂ္ဂိုလ်ကတခြားဆိုရင်သဘာဝကြပါမလားပြောတဲ့သူကပြောဟောတဲ့သူကဟောယုံတဲ့သူကယုံဒါတော့ဖြစ်ကောင်းဖြစ်မယ်တကယ်ဖြစ်လာတာတော့မရှိပါဘူးနော်မူရင်းအတိုင်းမိတ္တူထွက်လာတဲ့ဆိုတဲ့သဘောကိုနားလည်စေချင်တာပါမှန်ရဲ့လားပရိသတ်ကြီးအေးအဲ့ဒါကြောင့်မို့လို့ကိုယ့်ရဲ့လှုပ်ဆောင်ချက်တွေကိုနန်တက်ဆိုတာကပရိသတ်ကြီးရဲ့ဓာတ်ပုံရိုက်လိုက်တယ်လို့မှတ်သွားပြီအဲ့ဒါကမူရင်းမူရင်းအတိုင်းမူရင်းအတိုင်းမိတ္တူဆိုတာပရိသတ်ကြီးထွက်လာတယ်ဗျအဲ့ဒါတို့ဗမာမှာနော်ဗမာစကားလုံးလေးနဲ့အားလုံးနားလည်တဲ့အသုံးနှုန်းလေးရှိပါတယ်စေရင်အတိုင်းအကျိုးပေးမည်ပါတယ်လေစေရင်အကျိုးပေးပါဘုရားတဘာဝမကြဘူးလားဒါပရိသတ်ကြီးရေကိုယ့်ရဲ့နော်စိတ်နဲ့နန်တတ်နဲ့ဓာတ်ပုံရိုက်ထားတဲ့အတိုင်းအကျိုးပေးတာပါပဲလို့ဖော်ပြလိုက်တဲ့ဇာတ်ပါပဲနော်ဒါကြောင့်တို့ပရိသတ်များယုံကြည်မှုမယုံကြည်မှုတွေနဲ့မဆိုင်ပါဘူးကုသိုလ်ဆိုရင်ကောင်းကျိုးကိုပေးတာအမှန်ပါပဲယုံလို့ပဲလှုပ်လို့မယုံပဲနဲ့ပဲလှုပ်လို့ကောင်းကျိုးပေးစေတတ်တဲ့လုပ်ငန်းကုသိုလ်ကိုလုပ်တဲ့အတွက်ကြောင့်ကောင်းကျိုးကိုပဲရမယ်ယုံလို့ပဲလှုပ်လို့မယုံလို့ပဲလှုပ်လို့အကုသိုလ်ဆိုရင်ပရိသတ်ကြီးမယုံဘူးကွာမယုံဘူးကွာဘယ်လိုပဲပြောပြီးတော့ပဲနေနေဆိုကြရတာပါပဲငယုံသည်ဘသူစားစားထညာဘသူစားစားမယုံဘူးမယုံဘူးမယုံဘူးမယုံသည်စာရင်ဆက်တယ်မယုံဘူးဆိုပြီးစားကြည့်တယ်မယုံလည်းပဲဒီသဘောပါပဲเนาะမလေးထញဲဆိုတာချိုးတယ်ဆိုတာငါကတော့မယုံပါဘူးကဲပရိသတ်ကြီးမယုံဘူးပဲထားပါတကယ်စားရင်တကယ်မချိုးဘူးလားဟုတ်ပါဘူးဒါကြောင့်ပရိသတ်ကြီးတကယ်လှုပ်ဖို့တော့လိုအပ်ပါတယ်တရားဆိုတာသိယုံနဲ့တော့မပြီးဘူးเนาะပရိသတ်ရဲ့သိယုံနဲ့ပြီးပါမလားဦးဇင်းတို့အကြောင်းမှာရောက်လာတဲ့တကားတယောက်သူ့ကိုတနာလို့ပါ तू ကသိရင်ပြီးရောသိရင်ပြီးရောဆိုပြီးတော့ပရိသတ်ကြီး तू ကသူပြင်းပြင်းနဲ့မပြောဘဲနဲ့ကိုယ့်အကောမလုံယုံနေမဟုတ် तू များလိုက်ပြီးပရိသတ်ကြီးပြောသည်သိပြီးတာပါပဲကွာသိပြီးတာပါပဲကွာအမလေးဗျာဒုက္ခပါအဲ့တော့ဦးဇင်းတို့ကပရိသတ်ကြီးနားကြားပြင်းကမုန်းတယ်လို့ပြောတာမဟုတ်ဘူးတနာလို့ဟောတနည်းနည်းနဲ့တော့သဘောပေါက်အောင်တော့ပြောဦးမှာဖြစ်မယ်ပေါ့အဲ့ဒါနဲ့ပရိသတ်ကြီးသူတရက်တော့အဲ့ဒီမှာတရားပွဲပင်ရင်ကြောင်းရောက်လာကြောင်းရောက်လာတဲ့အခါကျတော့အင်းဒီနေ့တော့ကွာတရားကြီးတရားဟောလိုက်ရသေးတာပေါ့လေဆိုပြီးတော့ကဲတရားကြီးလာပြထိုင်းပြရောက်တော့ရှိသမင်းရှိရင်နဲ့ကဲခမည်းသမင်းစားချိန်လဲရောက်ပြီးစားသွားပြဆိုပြီးတော့သမင်းဝိုင်းခေါ်သွားအဲ့ဒီမှာလက်ကလေးဆေးပြီးသမင်းစားမယ်လို့မှဦးစင်ကတရားပြရတာဟာနေဦးတရားကြီးနေဦးခဏနေပါဦးကျုပ်ပြောစရာလေးရှိသေးလို့ तू က
လက်ကလေးဆေးပြီးမော့ကြည့်ရှင်ဘုရားအရေးကြီးနေဘာတော့နဲ့မဟုတ်ဘူးတခြားမဟုတ်ခင်ဗျအဲ့ဒီဆွန်းနေဟင်းနေဓမင်းနေဟင်းနေစားရင်ခင်ဗျဝရတယ်လို့ခင်ဗျသိတယ်မလား तू ကနည်းနည်းကြောက်ဟာသိတာပေါ့ရှင်ဘုရားဒါကတော့ကလေးမေးလေသိတာပဲအေးကလေးကသိတယ်ခင်ဗျမသိဘူးဖြစ်နေတယ်စားရင်ဝရတယ်လို့သိရင်မစားနဲ့တော့လေသိပြီးတာပဲပရိသတ်ကြီးသဘောပေါက်ရဲ့လားဘုန်းကြီးကတော့ငါတော့ထုပြီกว่าဆိုသူသိသွားပြီเนาะတခါကြီးစားရင်ဝါတယ်လို့သိမှာတော့ဗျာလကအလုရှုပ်ခံပြီးပင်မန်းมาတယ်စားမနေပါနဲ့တော့စားရင်ဝါတယ်လို့သိရင်ပြီးတာပဲအဲ့တော့မှပရိသတ်ကြီးသူနည်းနည်းလေးမျက်နှာလေးပြက်သွားတယ်ဒီတော့မှဦးစင်းကနေပြီးတော့လက်တွေ့ပြောမှညံရောက်ပြီးပရိသတ်ကြီးရေเนาะအဲ့ဒါကိုအတ္တကိုချိုးနှိမ်တာလူဆိုတာမရမန္တာဘေးချိတ်ပြိဋ္ဌာကြီးအတ္တကိုရှည်တန်းတင်တိုင်းမလည်းကားကဘာဖြစ်တော့ကွာဆိုမလျှော့ဘူးမလျှော့ဘူးသေတိမလျှော့ဘူးဒီလိုလူမျိုးတွေမရှိဘူးလားမှန်မှန်သိလဲမလျှော့ဘူးမဲခတ်တီတီပဲပြိဋ္ဌာကြီးငါဘာဖြစ်သေးလဲဆိုမလျှော့ဘူးအောင်မငါဘာမှတ်လို့လဲငါဘာမှတ်လို့လဲအမလေးပြောကြတာတွေမရှိဘူးလားအတ္တတွေကြီးမာနတွေကြီးမှန်မှန်သိလဲမလျှော့ဘူးဇတ်ရှိန်တက်ပြီးအရှိန်နဲ့လိမ့်ဒီကြတဲ့သူတို့ကပြောသေးငါ့မြဘာမှတ်လို့ငါဘဲကောင်ဘာကောင်မှတ်ငါ့မြဘာကောင်မှတ်မှတ်မပြောဘူးလားဟောတနာလို့ပြောတာပါအဲ့တော့ရှင်နေမင်းကပြောတယ်လို့ပြောအစမ်းမှာဘာမှမမှတ်ဘူးဟေးကိုဟာကိုငရဲသွားနေတယ်ဒါမှတ်တော့ဘဲသွားတာသူအတ္တသူမာနာကပရိသတ်ကြီးအာကုတ္တဒုစရိုက်ပဲသူဂတိမပို့ဘူးလေငရဲပို့မှာပဲဒါကြောင့်ပရိသတ်ပေါင်းသူတော်ကောင်းတို့အိုနတ်တင်နေတဲ့တက္ကမကြီးပြောသလိုပဲဦးစင်းကစင်မြင့်မော်ပလင်မော်ကဆိုပေမဲ့အထက်စီးကမပြောပါဘူးနော်ဟိုအောက်ကနေပြီးတော့ပဲတောင်းမှန်တဲ့အနေနဲ့ပြောမရသေးလျှော်ပါပေါ့ပါလျှော်ပါပေါ့ပါတက္ကမကြီးတယောက်နတ်တင်နေတာဘာတွေပြောလဲတော့မသိဘူးလျှော်ပါပေါ့ပါတော့ကြားလိုက်တယ်လျှော်ပါပေါ့ပါဟမ်ဘာတွေလျှော်ပြီးဘာတွေပေါ့ခိုင်းလဲတော့အဲ့ဒါတော့ကိုနားမလည်ဘူးနော်အခုလဲပရိသတ်ကြီးတင်းနေတဲ့အတ္တတွေမာနတွေများရှိရင်ဦးစေကစင်မြင့်ဘောကနေအထက်စီးရမပြောပါဘူးနော်အဲ့ဒါအောက်ကျုပ်ပြီးတော့တောင်းပန်ပါတယ်မေတ္တာရက်ခံပါတယ်အတ္တတွေမာနတွေများသိကြီးနေရင်လျှော့ပါပေါ့ပါလျှော့ပါပေါ့ပါနော်ကတော့ဘွဲလို့သေးလားဟင်အေးမလို့ရင်လည်းပြီးတာပါပဲနော်ဦးစေခုဘာပြောတယ်ဆိုတာသိတယ်မလားသိပြီးတာပဲသိပြီတာပဲเนาะအဲ့ဒါပရိသတ်ကြီးတကယ်ဉာဏ်ရောက်ဖို့လိုတယ်ဗျာဒါကြောင့်တို့ပရိသတ်များကိုဓတနာစကားလေးတလုံးပြေးလိုက်ချင်ပါတယ်လှုပ်ဆောင်ချက်တာအဓိကလို့မှတ်ပါပရိသတ်ကြီးဘာအဓိကယုံကြည်မှုတွေလက်ခံမှုတွေဒါတွေအဓိကမဟုတ်ပါဘူးလှုပ်ဆောင်ချက်တာအဓိကပရိသတ်ကြီးဘာအဓိကပါလဲလောဆောင်ချက်ကခொနယသသမိကောင်းကျိုးများဖို့ရန်အတွက်လောကသာယာဖို့ရန်အတွက်မိသားစုပြည့်စုံဖို့ရန်အတွက်ဘာသာသာသနာအတွက်ကောင်းကျိုးတွေများစွာဝေစာဖို့အတွက်လောဆောင်ချက်တွေသိကောင်းနေတယ်ဆိုရင်ပရိသတ်ကြီးရေကိုယ်အတွက်ကုသိုလ်ပါပဲမှန်ရလားဒါကြောင့်မလို့လှုပ်ဆောင်ခြင်းသည်အဓိကပါပဲကုသိုလ်ဆိုတာကအစံလမ်းပါပဲအဲ့ဒီကုသိုလ်သည်ကောင်းကျိုးချမ်းသာဖြစ်စေဖို့ရန်အတွက်သူဂတိလမ်းကိုပို့ပေးနိုင်တဲ့တတ္တိရှိတယ်ရဲ့လို့ဘုရားဘုရားရှင်ကိုတော်မြတ်ကအဝစာကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်းဒီလိုဆိုရင်ပရိသတ်ပေါင်းသူတော်ကောင်းတို့ကုသိုလ်ဆိုတာဘဝတန်ត្រာတွေအာကိုစရာလို့မှတ်ချက်ချလိုက်ပါတော့ဇနီးမယားသမီးသားစီးပွားဆွေမျိုးညာတိသားလင်ခင်ပွန်းဒါရယာပရိသတ်ကြီးရေယာယီပါခဏပါသူကအရင်ခွဲသွားမလားလည်းမသိဘူးကိုကအရင်ခွဲရမှန်းလည်းမသိဘူးမှန်ရဲ့လားပရိသတ်ကြီးဒါကြောင့်မလို့တနည်းခွဲရမယ်ဆိုတာသိရင်မစွဲပါနဲ့ခွဲရမယ်ဆိုတာသိရင်ဆွဲတော့ဘာဖြစ်သေးလဲမေးเสียရှိအမေးရှိရင်အဖြေရှိပါတယ်တဘာဝတရားကိုဘယ်သူမှမငင်းနိုင်ပါဘူးဆွဲတရေပေါ့အဆွဲကြီးတရေကြီးပေါ့
ပဲတော့မှကြွမှာမဟုတ်ဘူးနားလေလားနားလေပါဗျာဒါကြောင့်လေသမိသားကစီးဝါဥစ္စာတွေ့တာမေမောလွန်သူသည်အစွဲကြီးတော့တရေကြီးဖြစ်လေမြည်အစွဲကြီးရင်ကြီးပါဗျာအဲ့ဒါမစွဲနဲ့ဘာကူမှအဆုတရအနေနဲ့ဖမ်းယူချုပ်ကင်ပြီးဆုတ်ထားလို့မရဘူးကိုယ်အသက်ကိုဆုတ်ထားလို့ရလားကိုယ်စည်းစိမ်ကိုဆုတ်ထားလို့ရလားမရပါဘူးပါမမရဘူးဘာမမရဘူးတဘာဝတရားကပရိသတ်ကြီးရဲ့အနေစာဒုက္ခအနတ္တမြဲတာဘာမှမရှိဘူးမမြဲလို့ပဲဖောက်ပြန်သွားလို့ဆင်းရဲနေတာအဲ့ဒီမမြဲတဲ့ဆင်းရဲတာကြီးကိုပုထုဇဉ်စိတ်အတိုင်းအမှန်တိုင်းပြောကြဆိုဘယ်သူမှမကြိုက်ဘူးပရိသတ်ကြီးမမြဲတာကြိုက်လားမကြိုက်ပါဘူးဆင်းရဲတာဘယ်သူကြိုက်လို့တော့ မကြိုက်ဖဲနဲ့ငုတ်တုတ်ထိုင်ပြီးခါစီခံပြီးလက်ပိုက်ကြည့်နေရတဲ့သဘောဟာအနတ္တဘယ်သူများပြိတ္တကြီးဘာတတ်နိုင်သေးလဲဒါကိုပါခေါ်တော့အနတ္တအနတ္တအဲ့ဒီသဘောဝတရားကြီးကပြိတ္တကြီးမြတ်စွာဘုရားလည်းပဲမတွန်းလန်နိုင်ဘူးယန္တာလည်းမတွန်းလန်နိုင်ဘူးပုရုဇဉ်လည်း မတော်နိုင်ဘူးတဘာဝကတဘာဝအတိုင်းသွားနေတာပဲတဲ့အဲဒါကြောင့်ယုံနံဆိုရင်သုတ်တန်ပို့ရမယ်ကုသိုလ်ဆိုရင်အဆန်းလန်းအထက်တန်ပို့မယ်အကုသိုလ်ရင်အစုံလန်းပရိသတ်ကြီးအပယ်လေးပါပို့မယ်ဝိုကျွေးတွေရှိရင်ဘာဖြစ်လဲဆက်ရမယ်နောက်ဆုံးနိဗ္ဗာန်ဝင်တာနိတိခန္ဓာမစွန့်မခြင်းဘဝတန်တရာကပါလာခဲ့တဲ့ဝိုကျွေးတွေဝိုကျွေးတွေအကုန်လုံးဖရာယဟန္တာအရိယာသူတော်ဆင်ကြီးတွေလည်းပဲပြီးဆ
ကျွေးကြီးတော့ဖြတ်ပြီးပြီတိုးတော့ဘဝတန်တရာကပြုတ်လုပ်ခဲ့တဲ့ဝကျွေးဝကျွေးအဲ့ဒါတွေကိုတော့ပြိဿရေခန္ဓာမဆုံးမချင်းကဲအရှင်မောကလံမထေကြီးဆိုလဲကိုးသားငါးရာအယိတ်ခံပြိဿနိဗ္ဗာန်မဆံရဘူးလားဆံရပါဗျာဘုရားရှင်လည်းပဲဝိပတ်တော်ဆန္နပါမပေးဆံရဘူးလားဆံရပါဗျာဒါကြောင့်အကျွေးမတင်စေနဲ့နော်ဆံရပါဗျာကြာလေအတိုးတက်လေလို့မှတ်တာ ကြာလေအတိုးတက်လေလို့မှတ်တာသူများဟာအလကားဘယ်တော့မှမလို့ခြင်းနဲ့မတရားနှီးနဲ့ဘယ်တော့မှမရခြင်းနဲ့တနည်းပြန်ပေးရမယ်မှတ်တာအနိုင်ကျင့်ပြီးတော့ယူမယ်မကြံနဲ့ဒီလူငါ့ကိုပြန်ပြီးခေါင်းမထောင်နိုင်ဘူးဆိုပြီးဖိလိုက်မယ်နှိပ်လိုက်မယ်မလုံးနဲ့လူလူချင်းသာဖိလို့နှိပ်လို့ရမယ်ကံတရားကိုတော့ဘယ်သူမှဖိလို့နှိပ်လို့ မရဘူးအမနီတွေးကြည့်လေကြောင်းစရာကောင်းလေဒါကြောင့်ပရိသတ်ကြီးအချင်းနေများနော်ဘာမှမရခြင်းနဲ့မတရားမှုများဘာမှမရခြင်းနဲ့တို့ပရိသတ်များကြွေးတင်ပါစို့လို့မှန်ရလားမှန်ပါဗျာဒါလေးတွေသတိမထားသင့်ဘူးလားမှန်ပါဗျာဘဝတန်ត្រာမှာတဘာဝတရားကပရိသတ်ကြီးတဘာဝအတိုင်းလာမှာပဲနော်မှန်ပါဗျာတဘာဝအတိုင်းဘယ်လိုလာမလဲယူထားပြန်ပေးရမှာပဲယူထားရင် တဘာဝမကြဘူးလားကြားပါဗျာအေးဒီတဘာဝဓမ္မကိုထိုးထွင်းသိတော်မူတဲ့ဗုဒ္ဓရှင်တော်မြတ်ဘုရားကဖော်ထုတ်ပြခဲ့တာအဲ့ဒီကြောင့်မို့လို့ဒီဓမ္မဟာလုံဆောင်ချက်သာအဓိကပါပဲလုံဆောင်ချက်တွေကောင်းရင်မူရင်ကောင်းရင်မိတ္တူလည်းပဲကောင်းတယ်အဲ့ဒါဓမ္မရဲ့သဘောပဲအဲ့ဒီဓမ္မတွေကိုမကွယ်အောင်မပြောက်အောင်ဒီအတိတရားတွေကိုဗုဒ္ဓစာပေတွေဖျားဟောတဲ့တရားတွေ ထိန်သိမ်းစောင့်ရှောက်တော်မူတာကတန်ဃာတော်တွေမှန်ရလားဗျာမှန်ပါဗျာအဲ့တော့ဒီဓမ္မကိုလည်းစနစ်တကျမိမိကိုယ်တိုင်လည်းကျင့်သုံးတယ်တတ္တဝါတွေအားလုံးကိုလည်းပဲလမ်းမှန်ကိုညွှန်ပြပြီးအနုတ္တရံပုံညာခေတံလောကသားဆိုတဲ့ဂုဏ်တော်ကြီးကိုကြည့်လိုက်မယ်ဆိုလို့ရှိရင်လူသားအားလုံးရဲ့ကုသိုလ်ပြုရာဌာနတစ်ခုအနေနဲ့ယက်တီပြီးတော့ပေးတဲ့အဖွဲ့အစည်းတရက်ကိုတန်ဃာလို့ခေါ်တာပဲ ဒါကြောင့်ယရဏသုံးပါးဟာဒုံများအတွက်အာကိုစရာယရဏသုံးပါးကိုကြီးညိုရတဲ့အတွက်ကြောင့်မိခိုလိုက်ရတဲ့အတွက်ကြောင့်အမှန်တရားကိုသိခွင့်ရတယ်လမ်းမှန်ဘောကိုရောက်တယ်ကုသိုလ်ဖြစ်ခွင့်ရတယ်အဲ့တော့ဘဝတန်တရာမှာပရိသတ်ကြီးတဘာဝတရားရဲ့စီမံချက်အတိုင်းကို့မှာသူဂတိကောင်းရာမြင့်ရာမြတ်ရာကိုရောက်ရတယ်ဗောတာသနာတော်ရဲ့ဂျေစု ယရဏသုံးပါးရဲ့ဂုံဂျေစုမှန်ရလားပရိသတ်ကြီးဘဝတိုင်းရနိုင်ပါမလား
Niyatana-rayo-yat-nay-bap-mala. Ik-mayat-nay-bu. Dajang-payasin-kuro-myaka. Dabawat-dayariha. Anisa-dokha-anada-dayari-bap-e. Kudo-suraka-praitai. Api-mashibu-kaun-yoko-pire-dabo-shire. Akudo-suraka-ro-api-shire. Sinye-jin-e-chu-gu-pi-sire-de-tati-e-thu-shire-ye-lo. Bhagavan-pong-no-chau-pa-ta-khen-ta-pinyo-paya-shin-guro-myaka. Iman-dama-de-tana-i-de-ya-de-tana-ro-go. De-de-de-de-kong-swa-ma-dui-ho-cha-ro-mu-ke-va-ve-ta-di. Tā-so-yin-do-pa-ta-ta-mya-lu-ta-ru-ye-ne-pe-lu-mu-gong-ye-te-ma. Lūdhātta-yau-ane-ne-shin-tāng-yā-re-bhavātta-gu-mā-jī-lāy-sāng-mā. Pra-yitā-yī-shin-tāng-yā-re-bhavā-re-mā-gu-do-re-yā-gu-do-re-yā-yā-bhīrā-mā-ne-vū-lāṁ. Aphyū-yāng-yā-mē-yāng-yā-yā-bhīrā-mā-ne-vū-lāṁ. Yā-ri-yā-yā-re-vē-mā-lā. Mā-tāng-mū-nā. Yā-nī-rā. Phyū-bhī-yā-chīn-tāng-ang-lō-vā-mā-bā. ถ้าปุถุชนอตันถั่วปุถุชนฮะปุถุชนสิทธิ์ขึ้นมาเว้ยถ้าอภิไม่ရှိဘူးဒီစကားပြန်နားထောင်ปุถุชนฮะปุถุชนอตันถั่วလို့ပြောတယ်မဟုတ်လားအဲ့ဒါပြိဿာကြီးတချို့อ่ะလေปุถุชนฮะปุถุชนอตันမထွက်ဘူးပြောနေတာစကလုံးနေရာအရိယာအတန်ပေါ့ပြောရဲ့ဗောင်းဦးဇင်းတော်ကပြိဿာကြီး ပရိယတ်တိစပေဘောင်းအတွင်းကနေပြီးတော့ဆရာသမားများရဲ့ဩဝါဒနဲ့အညီအစွန်မရောက်အောင်မမအောင်တတိထားရတယ်။တချို့ပရိသတ်ကြီးပြောနေတဲ့စကားနားထောင်ကြည့်လိုက်တဲ့ဟာပရိသတ်ကြီးအရိယာစကားလုံးနေဖြစ်နေတာ။ကိုကပယ်ပြီးသားပုံကိုလိုပဲ။ဘယ်ပရိသတ်ကြီးပုထုဇဉ်ဆိုတာတတိနဲ့ထိန်းချုပ်ထားတာပယ်ထားတယ်လို့ပဲရှိ။ရှိရဲ့လား။ ဒါကြောင့်လူနေတာတတိလူနေတာတတိလူနေတာပါတယ်တို့ပြပါဗျာအေးအဲ့တော့ကြုံလာတဲ့လောကရန်တွေကိုပြိတ္တကြီးရေတတိစွမ်းအားနဲ့ထိန်းချုပ်ဖို့ဒီကနေ့ညဒါကိုဟောချက်ပါကုသိုလ်တွေလည်းပဲကြုံပါပဲအကုသိုလ်တွေလည်းပါပြလဲကြုံပါပဲအေးအကုသိုလ်တွေကြုံလာလို့ရှိရင်လည်းတတိနဲ့အကုသိုလ်မပြေအောင်ပါပြလဲထိန်းဟာကုသိုလ်တွေမိနေလို့ရှိရင်လည်းပဲတတိနဲ့ပါပြလဲဖော်ထုတ်ဒီလိုမဟုတ်လား อายุเนี่ยก็ဝင်နေတာပဲဝင်နေတာပဲဝင်နေတဲ့อายุเนี่ยပေါ်มาปริตัจจีเยโลภตัณหาဖြစ်မိရင်ညှိပြီးရှေ့မရောက်တော့နောက်တကအနိဋ္ဌာယုံကိုတွေးပြီးလို့ရှိရင်ဒေါသတောကဖြစ်ပြီးဒေါသတောကနဲ့ညှိနေရင်လည်းပဲရှေ့ရောက်ပါဦးမလားရောက်ပါဘူးဗျာအဲ့တော့လောဘနဲ့ညှိလို့လည်းမရောက်ဒေါသနဲ့ညှိလို့လည်းမရောက်ဘာနဲ့မှညှိလို့မရဘူးညှိနေလို့ရှိရင်ရှေ့တိုးလို့မရနိုင်ဘူးမရ အဲ့ဒါကြောင့်မလို့ဖြစ်စဉ်ပစ္စုပန်တဲ့တယ်လေးကိုအော်ပရိသတ်ကြီးငါမှာဘာဖြစ်နေလဲသိပေးပါတတိတရားနဲ့ပရိသတ်ကြီးသိပေးလိုက်စမ်းပါလက်တွေ့လေးကြည့်ရအောင်အခုတရားဟောနေတယ်တရားနာနေတယ်အတန်ကြားနေတယ်ကြားတဲ့စိတ်ကလေးဖြစ်နေတယ်ဒါလက်တွေ့မို့လားသိနေတယ်ဟောအဲ့ဒီပရိသတ်ကြီးဟောလားသိနေတဲ့အတိတရားလေးကလည်းမမြဲဘူးအရှုခံဖြစ်တဲ့အတန်လေးကလည်း မမြဲဘူးအရှုခံလဲမမြဲအရှုတဲ့ဉဏ်လဲမမြဲရှေ့ကဖြစ်နောက်ကပြဲအစာထိုးရှေ့ကဖြစ်နောက်ကပြဲဒီနေရာအစာထိုးအခုအစာထိုးတဲ့အတန်လေးနဲ့နားထောင်နေတာနောက်ထပ်ဒီအတန်အစာမထိုးနိုင်ရင်ပြီးပြန်ရောသဘောပေါက်လားအဲ့တော့ဖြစ်စဲလေးရပရိသတ်ကြီးဒါပဲဒါလက်တွေ့ဥပမာလေးပြလိုက်တာ ကိုယ့်ကိုယ်ဘယ်နှမ်းမှာပဲရောက်ရောက်ဘယ်နှမ်းမှာပဲနေနေဒီလိုတတိတရားနဲ့အတိတရားရှိမယ်ဆိုလို့ရှိရင်ပရိသတ်ကြီးရိတ်သာသွားနိုင်မှာဘုံကြီးကြောင်းသွားနိုင်မှာနော်တောထွက်နိုင်မှာမဟုတ်ဘူးဟောဒီလိုတင်မလင်ခွေတနေရာသာဖြားတစ်ချက်သာတနေရာလေးရှိရင်လည်းဒါကိုယ့်အတွက်ကမ္မထမ်းကြောင်းပဲဘယ်နှမ်းမှာပဲဖြစ်ဖြစ်အတိညာရှိဖို့လုံးတက်ဖို့ပဲလိုတယ်နော်ဒါကြောင့်ဘယ်နေရာမှာပဲဖ
Lepati swang a parayita ji malo bu la? Lo re. Raja malo lu diyao ye bo logaran diya sora. Achei me yue tui chong nai ne. Tui chong la re logaran diya re go. Khan na ye shibu lo re. Pa shibu lo le.
ခန္ဓာရဲ့ရှိမှလူစွန့်ရဲ့ပြေဝရဲလို့မှတ်ပါခန္ဓာရဲ့ရှိမှပြိဒါရဲ့ဘာပြေဝရဲအေလူစွန့်ရဲ့ပြေဝရဲလို့မှတ်ပါဒါကြောင့်အလုံးသောပြိဒါပေါင်းသူတော်ကောင်းတို့အာတတိနဲ့ထုံမွန်းထားတဲ့တရားနှလုံးသားပိုင်ရှင်ဖြစ်စေခြင်းနဲ့တတိနဲ့ထုံမွန်းထားတဲ့တရားနှလုံးသားပိုင်ရှင်ဖြစ်စေခြင်းနဲ့ แกปริตัยอุเซงก็ผิดเสียจินน่ะเว้ยสิเดตะแกผิดผู้ยังกูหากูลงออกมาตะแกผิดผู้ยังไม่ผิดครับตะแกผิดอ๋องลงได้ดูตะแกไม่ผิดနိုင်มุล่ะไม่ผิดครับตึกตบาวะจ้ะอฉองใจ่ได้ดูเลยยะมะล่ะไม่ผิดครับตี้ยินปี้ยอโซได้ดูเลยยะมะล่ะไม่ผิดครับตึกตบาวะจ้ะล่ะกูลงมากูยะล่ะธรรมะเยตบอ တဘာဝကြတယ်နော်အေးဒါကြောင့်မလို့ပရိသတ်ကြီးဟောလာတဘာဝဓမ္မကိုသိခွင့်ရတဲ့ဒီဘဝမှာတဘာဝကြကြစဉ်းစားပြီးပရိသတ်ကြီးကိုကိုကိုတဘာဝကြအောင်ပရိသတ်ကြီးနေပြလိုက်စမ်းပါအနေကောင်းအသေးကောင်းတဘာဝတရားအတိုင်းသွားမှာမှန်ရလားသူများပါဇက်လမ်းမဆုံးနဲ့သူများပြောတာနဲ့ရင်ယုံပြီးရက်မနေနဲ့တဘာဝတရားကြီးကိုသိအောင်ကြိုးစားနော် အဲ့ဒါကြောင့်ပရိသတ်ကြီးတတိနဲ့ထုံမွန်းထားတဲ့တရားနှလုံးသားပိုင်ရှင်ဖြစ်စေခြင်းပါတယ်ဖြစ်အောင်ကြိုးစားပြီးတော့ယူရပါမယ်ဒါကြောင့်ဒုပရိသတ်များပုရုဇဉ်ဟာပုရုဇဉ်အတန်ထွက်ဆိုတာအရိယာအတန်မျိုးမထွက်ပါနဲ့ပုရုဇဉ်ဟာပုရုဇဉ်စိတ်ဖြစ်မှာပဲအရိယာမှမဟုတ်တာဘယ်အရိယာစိတ်ဖြစ်နိုင်မလဲပုရုဇဉ်ဟာပုရုဇဉ်စိတ်ဖြစ်မှာပဲလောဘဖြစ်ရင်ဖြစ်เสียအာယုံတွေ့
ta biao jian na ba ne thai me sai ko ro alu ma lai ne li ma li phong ji ya puru sin mo puru sin sai ya phi ya ma bae so pi lo phi kwa so pi lo paraita ji lut pe lai yan no a ku do lan yau twa yan ape thi bo ku do lan yau ma tu gadi bo any lan ko paraita ji ye mman bo yan a twae tati ga ni thain chauk pi lo paraita ji pyu bian pe ya ma Logarani, the D, Swan A. Jonari, Logarango, Baswan A, and Tame. E. Erawe, Bredaji. Dajamolo, Payasianga. Joima, the Maidama, we nay. Ajembo, go to Yaudi, Payasian, Dadanaro, Ma, Abama, do we are the Dia Bamara, so that the Ridia, Legainda, Nina, and Mesoyam. Sadi dandaran sadi ne sagayare doga dandarago jopyapo ya alon kakere unati sure bawa gandara kayige yigo pahaya teka meidawa lomyao biroma doga da wasiye yi andan sonya bide neibango karaita di miyamao piu naimbele mayelo bhagawa pono chaupa dake tabe nyubaya shengoro miyati O Sagaruna Shishu Hobyaro Muge Babi Dati. Pradayi Dari Swang Ane Teng Chong Lai Lu Shiye Kudo Sura Lan Mo Yao Me Erika Ni Pradayi Ye Kamatam Lan Yao Mo Hu De Dati Swang Ane Kong Kong Dulu Nyan Sin Di De Bi Nao So Gili Da Nyen Di Ti Hori tadi dia kan sengsang naik ni de. Era jamu lo beritaji elon copya pu kekere bawa kandara lo kore unade sura kiri gaji dauma tu beritanya. Copya biro neban ayong piuti ti ti tadi dia kan pun naik ni ke beritaji amagura gula. Raja amiran lo ane de dia balai soye tadi bahwe nala jawi no. Tajam berita bawang tuduh kau tu. Senda ni deh bawa ni teku go cilek piano lebe. Oh, tawa wadi yari ya neisa doga anak dari besi deh. Orang aru ye senda ni surayo mien ya lang. Mien u solusi ayaya ma ngui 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 sobi malu ne. Ayaya ma nga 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 sobi malu ne. Ayaya ma nga mana dumare nga mana nye mana ne. Berita jie go aku. Xiao Miro, Nye Nire Chinga Le Gong Dua Biyama Ya Bu Biya. Tali Le Le Dabao Bao Phu Gong Le No. Du Niyare Chinga Le Breda Ji Biyama Ya Bu Biya.
มาดีเลยดูดูยันพี่เนี่ยยันพี่เด็กเชิงอะไรกงตัวละเอร่าบอกว่าอดเวียนไม่อยากอยากได้ละได้ดีเลยปู่ยิ่งทุบยิ่งลอยอะไรตางอะไรปู่ยิ่งมิ้วยิ่งลอยอะไรบอกว่าอดเวียนกงตัวเลยเชิงอะไรตะขาเลยปู่ตัวตัวอยู่เบลูนี่เนี่ยมาเปลี่ยนไม่อยากหรอกเก้อากูดูพี่เด็กเชิงนี่อาซาเปลี่ยนยากละ ตุ้มยานเนี่ยยามพี่ลูกกงตัวเรื่องเชนี้อ่ะอาซาเปลี่ยนยากละเอร่าจะอุ้งเส้นดัดนาเรื่องคู่เบี้ยเนี่ยมามีเนี่ยดูมีเนี่ยดูเชียวยามีมามีเนี่ยดูมีเนี่ยดูอะไรเชียวเนาะโลกายมามีเนี่ยดูอะไรมามีเนี่ยดูเว็บไรต์ได้ยี่หัวได้ดีได้หัวได้ดีได้บ่บ่บุล่ะเอร่าจะมาลูกไรต์ได้ยี่มีเนี่ยดูเชียว อโลสันดาโกติขาพิณเทิงเดียมีอโลสันดาโกติขาเนเธออะไรเยจีโกติขาโกเทนอฮัสซีเดียรอบุรุษเอเมลีสวาสดาบิอดาลูเบบุรุษเอเซียพิมาบ่ดูดอเลบริดาจีเอรากูตรีเนเธอยากูบิอเนบิสันดาโกติขาเนเธอถ้าเลบริดาจีตรีเดียเนบาเวดูดูบาเวน้อ อโลสันดาโกติขาพิณเทิงเดียมีหัวใจเรดีดนานีลอบะมีโบเทไรโลมีลอบะสุเรมีโบยี่อะไรเลยลูกศิษย์ไม่ใช่ครับแต่ตัวมาพี่เรลูกไม่ใช่ครับแกที่บริจาคยี่มีอะไรไปพี่เนี่ยบีเชียนเนี่ยบีป้ามาโกมาลูรอบุสุเรดูศิษย์ละไม่ใช่ครับแต่ตัวไม่ไรไม่ไรลูนี่รู้ไหม กูว่าโลนี่ร้องไม่หมดละมันนี่กันเลยโลนี่ร้องกูเลยโลนี่ร้องไหมแกทั้งหมดกูเลยไม่จีบเอาไหมแกอารมณ์อะไรได้จีโอ้สีวายจีวายกงลงเล่าสาวนี่จะรับไหมแกถ้าการกับมามีเนเน่ลีพี่จีทั้งหมดโอ้เขมยารู้ได้มองบันนัดดาวน์เราเนี่ยเช่นนั้นยังจะมารู้ไม่ไม่ยาบุล่ะ โอ้หนีมีอะไรจ้าล่ะซีเวบีมีอะไรล่ะล่ะหัวเบาแกปรายดาจีซีเวบีมีอะไรล่ะเลยมาหนีล่ะล่ะเลยมาทายไม่รู้อภิเษกจะหนีเลยล้อมาสุเรอุยฮะเชิงได้มาลูนีเรสุเรจะบอกกูเปล่าดีล้อมาโกมาเป็นนั่นนั่นทำยังกันล่ะบาลูปรายดาจีอารมณ์อาบาบีนี่เลย ลูนีราเวแต่กูมโหแต่กูลูนีราเวลูนีราเวปรายดาจีกงลงลูนีราเวเอร่าเจ้าดีลูสันดาโกบานเอเทียได้การเอร่าเทนไลบารอปรายดาจีเอร่าเมงลาเดียรอเนี่ยยี่ตันดูที่ยองเยจิมพิจินาไลบารอแล้วมาลูอาราอุลาพยาสีวายมาชายาราอุลาพยาสอบิโดเลชิเซมมีบานเอร่าอะกูเบียร์อะไรลูมาบาบาวุน้อยองเยจิมพิจินาบาลูสันดาเรโกเตคาพิ้นเทียมา เอาลูกๆมาก็เราหน้าส่งทวดได้ที่ลูกมาเว้ฮัตอาสุยเช่นพยาเสียงว่ากันเสียงวิสิวายลูกเอามาละดีลูเล่มาหอบูไม่รู้จะว่ากันดีกันได้ยังโอ้ยโอมาพี่มาเสียใจทวายเอามาละไม่รู้ไม่โอ้ยยังฮะมาเบาเสียจ้าวมาเลยเย่ยพี่ลูกเอาเข้ามาเทมูเสียงเอาหนี้พี่ลูกก็ไม่ได้ใจยี่อะไรเสียงยี่ลูกไม่เทนได้ดูอะไรสิเลยไม่ใช่บุล่ะใช่เลย เอร่าจอมปริดาจีน้าส่งทวดได้ดีเล่าเล่าสระกูดูปีนี้เอาซะแต่คุณมาดูปริดาจีย้อนเนี่ยไหมเอริมาปริดาจีย้อนลายย้อนลายตัวเชิงโอ้จูชี่อ่างต้องใช่ดามินิโซโตเชิงโอ้ได้เบสิโตดัมโบสิโตสักกันชาวเซอร์เบียต้องใช่ไหนเอร่าปริดาจีก็ด้วยจูชี่เอริลูมาดูมาใช่ไหนน้องกงตัวเรเชียปริดาจีบอกว่ามา ปู่โตเสดอเชียมยาวาเวียบามาปริดาจีเปียนบีโรอาซาไม่ยานายโนบาบูถ้าจังแตงโบกุตีแตงโบชิชิตรีเดียเลกันทับบีโรปริดาจีแตงโบชิอองชูซาจายามาพิเดไม่ลาบยังถ้าจังโตปริดาเมียเชิดานิสุรากาเลมาเมียบาบูถ้าจังเวนเอาเลมาไลบานเนงางาสุเรอดาริเลปริดาเยมจีไลบานเนบอกว่าสุราปริดาเยมีเพียงตะคุโลมโหบูเบีย บอกว่าสุราปงดีมาด้วยเนี่ยยาอีวาบอกว่าสุราบาร์เรเลยถ้าเจ้ามาเมียเร่บอกว่าเรามาปริดาอีบางูมาสวยมาทาไลบานเนี่ย
ตติโสเรตยาเลกัยทาภิโรโลกรันตยาริจုံลาภิจုံลาภิโสเรอกามาโลภะเวโกเลมะไลเวโทสะโตกะเวโกเลมะไลอองปริตัจจิยะตติเตยะเนอะเถิงชုံยะอะมาวาดาจองพะยาศีงะอาตะโนมิมิเยสัยตันสัยโกตติยะตติโสเรตยาภิเรเกทังกองซวะมะตวยซ้องชอดอมูจะกองยะตติ ပရိသေရတာရကလေးပြကြပါစို့ဘုရားရှင်ရဲ့လက်တက်တော်ခါတော့ကဘန္ဒုလစစ်သူကြီးရဲ့ဇနီးမန္လိကဒေဝီဆိုတဲ့မိဖုရားကြီးတပါးရှိပါတဲ့သူဒီကုသိုလ်တွေနဲ့ပြောတယ်တရားဓမ္မနဲ့ပြောတယ်ဘုရားရှင်ရဲ့တရားပေးစာတွေကိုနာကြားထားတဲ့ပုဂ္ဂိုလ်တယောက်ပါတရက်တော်ရှင်သာရိပုတ္တရာအမှုပြုတဲ့တန်ဃာတော်900ကိုဆွမ်းကပ်မလို့ဆွမ်းချက်နေတဲ့အချိန် စာလေးတစ်စောင်ရောက်လာတယ်အဲ့ဒီစာလေးကဘာစာလဲဆိုလို့ရှိရင်ဘန္ဒုလစစ်သူကြီးနဲ့တကွာသာ30နှစ်ယောက်လှုပ်ချန်ခံရလို့သေပြီတဲ့အဲ့ဒီသတင်းလဲကြရောကိုကျင်းသာစာကြည့်လိုက်တော့ပုရုဇဉ်တော့တခါတည်းတောကတွေပြိတ္တကြီးခေါင်းမီးတောက်အထွတ်ထိပ်ရောက်ပြီးတော့သူ့ရဲ့စိတ်ဟာတောကဆိုတဲ့မီးပိုကြီးတဲ့တွင်းလိုက်တယ်လို့ခံစားလိုက်ရပါတယ်တဲ့ခင်ပွန်းတယ်လဲဆုံးပြီသာ30နှစ်ယောက်လဲပဲ
ေသူနာထားတဲ့တရားတွေသူကျင့်ထားတဲ့တရားတွေအဲ့ဒီမှာပရိသတ်ကြီးလောကရန်လဲကြုံလာပြီလဲဆိုရောတတိဆိုတဲ့စွမ်းအားကောင်းတဲ့အတွက်ကြောင့်မလို့သူဒီတတိနဲ့အချိန်မီထိမ့်ချုပ်နိုင်ခဲ့ဟာငါဘာဖြစ်နေလဲငါဘာဖြစ်နေလဲတောကရေကြီးကြီးရောက်နေပါရောလားငါဘာဖြစ်နေလဲငိုကျင်နေတယ်ငိုကျင်နေတယ်ငါမှယင်ထဲမှာတောကရေပြည့်နေပြီငါရဲ့စိတ်ဟာတောကမိဘကြီးထဲမှာတွင်းလိုက်တယ်လို့ခံစားလိုက်ရပါပြီအဲ့တော့ဒီတောကလည်းမမြဲဘူးဒီတောကလည်းမမြဲဘူးတယောက်တည်းပရိသတ်ကြီးအရှုခံအရှုညာအလုလုနေတာနော်အလုလုဘူးတဲ့ပုဂ္ဂိုလ်များအတွေ့ပရိသတ်ကြီးဒါသဘောပေါက်ကြုံလာတဲ့လောကရန်ကိုပရိသတ်ကြီးရေအရှုခံထားပြီးအရှုညာနဲ့သူပွားနေတာစာလေးဖတ်ပြီးတော့ပရိသတ်ကြီးရေသူများမသိဘူးသူကသူတယောက်တည်းပဲသိတယ်တောကရီကြီးကြီးရောက်နေပြီအဲ့ဒါကိုအရှုခံထားအရှုညာတရားနဲ့ပရိသတ်ကြီးသတိထားပြီးတော့ငါဘာဖြစ်နေလဲတောကရီဖြစ်နေတယ်ငိုကျင်နေတယ်ငါမှသတိလက်လွတ်တွေဖြစ်တော့မဖြစ်ဘူးမဖြစ်ဘူးဘုရားဓမ္မနာကြခဲ့ရတဲ့တရားဓမ္မတွေဟာငါအတွေ့ဒီနေရာမှာလက်နဲ့ကောင်းတစ်ခုပဲကြုံလာတဲ့လောကရန်ကိုသတိစွမ်းအားနဲ့ထိမ့်ချော်ရလိမ့်မယ်အဲ့ဒါနဲ့ပရိသတ်ကြီးရေပစ္စုတ်ပန်တဲ့တယ်လေးကိုသူရှုတယ်ဘူလောင်နေတယ်ဘူလောင်နေတယ်တောကရီဖြစ်နေတယ်ငိုကျင်နေတယ်ငိုကျင်နေတယ်အဲ့ဒါကလည်းပဲပရိသတ်ကြီးရေဖြစ်ပြီးပြက်ပေါ်ပြီးပြောက်ပါပဲအဲ့ဒီလိုလေးပြိဋ္ဌာယီအရှိကိုအတိတရားနဲ့တထက်သေးကြအောင်ရှုနိုင်တော့ဟန်ချက်မပြတ်ဘူးပေါ့ဗျာနော်ဒီလိုနဲ့ပြိဋ္ဌာကြီးရေ तू နာခဲ့ရတဲ့တရားလေးတစ်ပုဒ်ခေါင်းထဲမှာဝင်လာတယ်မြတ်စွာဘုရားဟောခဲ့ဘူးတဲ့တရားလေးတစ်ပုဒ်တပည့်တမန်ဥပမာထားလို့ဟောခဲ့တာဗပဲဘုံမှာကြည်လိုက်စမ်းမှာပြိဋ္ဌာကြီးရေတန်တုံးလေးတန်ပြားလေးကိုဆိုကြပါစို့ပြိဋ္ဌာကြီးရေလေးတန်လေးကိုမီးဖုတ်ညက်နဲ့ပြန်ဆွဲနှုတ်ပေပေါ်မှာတင်တူနဲ့ထုလိုခြင်းနဲ့ပုံစံရအောင်ယူရေစိမ်အဲ့ဒီလိုပြိဋ္ဌာယေမီးဖုတ်လိုက်တူနဲ့ထုလိုက်ရေစိမ်လိုက်နဲ့လိုခြင်းနဲ့ပုံစံဥပမာဆိုကြပါစို့လိုခြင်းနဲ့ဓာလေးကကြီးလေးနော်ပေါတူလားတယွင်းလားနော်ကိုလိုခြင်းနဲ့ပုံစံပြိဋ္ဌာကြီးရေမလို့ရပေဘူးလားအဲ့ဒီဥပမာနဲ့ဘုရားမြတ်စွာဘုရားတာကိုသူတရိယာလိုက်တယ်။ဩငါရဲ့စိတ်ဟာဗဘဲသမားဥပမာနဲ့တူနေပြီ။ငါရဲ့စိတ်ကလေးဟာတန်တုံးလေးနဲ့တူတယ်၊လေးတန်လေးနဲ့တူတယ်ပေါ့။အဲ့ဒီစိတ်ဆိုတဲ့တန်တုံးလေးကိုတောကဆိုတဲ့မိဘကြီးထဲမှာယခုဖုတ်ထားတယ်လို့ပရိသတ်ကြီးခံနေရပြီ။ခံနေရပါပြီ။ငါချစ်မြတ်တို့အာကိုရတဲ့ခင်မွန်းတယ်လေဆုံးပြီအင်မတန်ချစ်မြတ်တို့ရပါတော့သား30နှစ်ယောက်လည်းပဲပရိသတ်ရေးဆုံးခဲ့လေပြီအဲ့တော့တောကရေအကြီးကျယ်ရောက်ငါရဲ့စိတ်ဟာတောကဆိုတဲ့မိဖို့ကြီးတွေရောက်နေပြီအဲ့တော့ပရိသတ်ကြီးအတန်တုံးလေးမိဖို့ပြီးတော့ညံ့နဲ့ဆွဲနှုတ်ရတယ်လို့ပဲအခုလည်းပဲငါသည်တောကရောက်နေတဲ့ဒီစိတ်ကိုတတိဆိုတဲ့ညံ့နဲ့ဆွဲနှုတ်ပေပေါ်မှာတင်ပြီးတူနဲ့ထုတယ်လို့
Taya lan jau mo ma din yoni do manati gara tu ne tu tata sore yongji jet di u do ye ne sing di sing ha prita ji ye evi bo Taya uthe prita ji ye shu ni ra no chong la re lo garango tati swan a ne babile thay chong na inge re Hello, say Galea, you be in it, yea, Biro, Hanje, Mapieto. Hello, my Saya Galea, how they be do I do long and said low. Gamanabia, Yao, Shindari, Bodarane, Nangaro, Shindamiangaya, Juana, Swanny, Bien, Bieno, Breda, Yi, Samuel, Bien, Emma, Glima, Diaga, Toba, Oi, Malare, Ara Breda, you let the Dilo dog, low die, let Toba, O, where? Hello, Shindari, Bodaraga. Manika Dewi, Dagamaji. Toba Ojiya Gwetwade, Sura Gwetade, Miumo Gwera, no. Hello, say Tema. Announce him a pinne, announce him a pinne. Say announce him a pinne, Sulu, Shindari Bodaraga, Taya Hobby, Tainbeda. Hello, Breda, Manika Dewi, a Pyom Yome. A Shimbea, Devi Roma, Hori Sayo Kalida, Paji Baro, Paya. Sayo Kalid, Paji, like their Kajaro. Ha, Pandula said to Jinne de Gua, Tantos and Yau, Devi Suvala, Chisan Tatamatu, Mye Machabu, Hanchem of Yabu. Oh, Taja on the Gamaya, Kana Yeshibi, Sura Biorago, Malaba, Shimbea, the Vido, Ye Kimbun, the Vide, Pandula said to Jinne, Tantos and Yau, Dira Dauma, Baya, the Vido, Hanchem of Yake, Babu, Baya, Logar and the Yago, the Disan, and a Tainjo Nanga, whatever. Di Toba O Gwera Laudo Davido Ma Adwe Soye no Mubane Payan Di Kan Nain Jauma Payan Lut Layao Tavare Di Doma Shindari Bodhara Mubyude Nangaro Shindumya Ngayaga Tadu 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 Lut Braithaji Khosu Badare Chizan Logaran Deyago Dati Swangane Tencho Nangere Mayala Braithaji Tayang Yenina, Hobia, and all, Logger and it that he swan so that the Magada did an arrogo, Najaya, the be alone, Durozin, Boundo, the Leve, Mimido, Ye, Bawa, Ma, Joan Ladem, Ya, Logger and the Yarego, so so gong gong that he swan at the Yabi, Tainchok Nainde, Durozin, Durom Yam Yam, Jija, Vile Yam, Bawa Gandarado, Kore, Ona de Ginya, Bawa Gandara, Kayige, Lukore, Ojin, Najin, De Jim. Eri, Bawa Gandara, Kayigari go, Jo Piat Nainde, Durozin, Durom Yamia, Pija, Bilayin, Isudira, Dandi Duga, Animeda, Besu, Baranjide, Doga, Zadeni, Yabide, Nebango, Igudore, Tauba, Butabin, Lemian, Sosa, Gozi, Gozi, Yaja, Bazi, Yaja, Bazi, Hu, Barana, Su, Akaga, Bulaye, Daru, then, Oname, Bien, Aumbe, they don't know, Munaja, Bazi, Gondadi. Alondo, Taya Chicken, Duro Sen Boundo, Uzin Yem Yenya, Karuna Foundation, the Taku Shibare, Paja Jinya, Bibiazi, Manali Dandi Daji, Aumi Dasam Yune, Lady Mala and Nau Yakwe, Abaya Mengala Rama, Oshagon Jondai, Lumu Wondam, Parahida Ponoji De, Sidana Mularan Yondi, Tongoya Chausen Nagu, Noem Balama, Satin Punlet, Dinjaga Vadi, the Nilian Jonda Jondu Huye, Nayama, Chaya, Ati, Dinja, Begeva, Di, Satin Gala, Nebau, Lise, Chowne, Jomia, Jamminga, Vipia, Uzombarana, Nayaga, Siaroji, Nabadi, the Doji, and Omu Vipi, Celebi, Sia Namba, Glimia, Binya, Dinja, Naya, and Dwe, Sidina, Sia, Siamamia, Mombola, Zapi, Dinja, Naimada, Sele, Jompo, and I know Vipia, the Vin, Binya, Vibre, Dave, Pandai, Machima, Pi, Lu, Alaya, Shibadi, ตุ๊บเพ็ดบาอยู่จ้องตาห่องจ้องตาติเมียอลุษิเมียอันนี้เพียงตัสสันตะเมียทาวระวิปริตาเป็นไส้ถูอยู่รู้เตดอแลกุโตไม่เตดออลุโกตุรันอมุจะบายังเมตตาศีทาอยู่นูโซไต่ต้นไล่บาดีธรรมะและสองปัญญาดีอลุโลยังผิดดีอลุดีบวชศีลตันบุอดั่วผิดดีปัญญาเพียงอะตะมวยจินดีอกองซงอเมียซงผิดอีปัญญาตมะอาบานัตติ Pinyane Tudo, Alenyamashi, Niyaraima, Bogoraima, Amandaya, Tondao Bazi, Lu,
เมตตาสันดาผิวบาเรสัตว์ด้วยลูกหลานยันฐานะก็รอเจ้าหน้าหาวอยู่รอเจ้าอศีลเดชาสาระศีลเมสุภีผู้เจริญเจ้าเลยสาพ่อหนังบะเมียปาสิบาเรอาจารย์มิวเมียมาเปิบลูกหลานโลบะเลยยิมะสีวายิบันเวเมียมาตะเส้นมันเนจามิมะสีวายิบันตงมันเดลีมิวสิญญ์อัมมะสีวายตงญาตงลง คนตรงนี้เลยเสียงดูไม่ได้เพียงตัวอย่างไปด้วยลูกหลานไหนเนี่ยบาร์เลยเจ้าเหยื่อวันสามมือหาเสียเสียมาล่าซาปั้งบุ้งวิ่งเนี่ยเจ้าเหยื่อวันสามมือตลาดหูงานเดินสีบาร์เลยเยลูโรกูนั่งสนักคนเนี่ยก็สัตว์เดินบีตาวันอยู่สองเยื่อเทบาร์เลยดูมีอะไรสิ่งอย่างสุดเลยด้วยเนี่ยทาวระไม่ไปได้เป็นมีอะไรสายทูบีปั้งหูอัดท้าเกยเนาะ บางอ่ะตู้เนี่ยเสร็จทั้งสองตัวเองลูราตีตัวเมกูดูมัดดีเร่ทาวระลูบาอีลูรากูอุ้งเนี่ยดูเสียนามาคลีรีด้วยนาเกย์เจ็บวันลีรีแต่ไม่เยอะแต่ยังซาดาลีรีนั่นลงน้ำมาเปียญาเปียวาบีแต่ไม่เอจูบาดาตาดนาเอจูเดบุนัยเสียงยีดันบีโรเสีย